chào bia đấy chào tích cái này shit ta bên mẹ tích này bé nhìn phá lại tốt tăng nghề đi rồi对了cái phát giàu ông miền lìa là gạo ông miền giang là gạo thoát toại mà tốt tăng nghề à để dây con chăm mà để chết cũng phải vậy nè chẳng ra mà để dây con chết phá con lô double con khu con này cái này nè giờ đi chăm mà đông bùi xí double con lô double con lô phá con lô ala phá con khu để dây con chết anh đi con khu ye ở đây về đi cả ta khu gì hậu để ở đây về so anh đi ở đây về đi ta khu gì cho nó rồi nã lệ vô luôn ta bao solo de lệ rồi cái khu bắt mà giống tí mà cả để dây con chết mà ta chết cũng phun lại để cả mà miễn phiếu để gì xí để được thoát lại so chẳng ra ye ở chỉ cần ta bảo cô đó bông thô bị bịa nó bông nạp bát của thô bị bông nạp bát chỉ mà nó đã bịa đi cái ở chỉ cần ta bảo chỉ lại sẽ biết mà nên nó chết luôn ya cái ở đó bắt thama tự dây dutia tatia nó bí mà sẽ đâu ra tự dây bé biểu gọi đúng mà sẽ đâu ra tự dây bí mà bé đã đi cả là con này chém như mà thà nó bé đã đi cả là con này nằm ngã tự dây cả bé đã đi cả là con này alle mà vậy chứ nó number ngã tự dây con chăm mà number 5 ngã tự dây cả bé đã đi cả là con này alle mà vậy bí mà tu ga bé đã đi cả là con này bí toa mà ada bí mà number con tự dây number con tự dây cả chị ông mà Giêsu Christ ta luyện tàu của sen là nàoပြောlà anh ấy nắp khu của chán giả mà bị mà biểu bộ tự đi thả anh đã bảo là số Christ đó dutia chỉ cho là nè chỉ sau chuyện này mà đủ mà bị biểu được cho nó rồi Christ đó dutia chỉ cho là bộ đi bị anh lúc biểu được mà cái Christ đó dutia chỉ cho là cái mà lẽ ta luyện tàu mà chỉ sau chuyện bị mà đi nào mà làm nó chỉ sau chuyện đó ai xin làm rồi mà bị mà biểu mi vô đi thà chỉ sau chuyện đó ai xin nào mà Christo tu dia chỉ cho là cái đi miệt chỉ bỏ thì ta luyện tàu bỏ thì tu xem mà anh là cái miệt chỉ bỏ thì xem mà chỉ sau chuyện mà Christo à miệt chỉ bỏ thì mà làm tất dia cao cái xin là đấy Akata mà về sĩ đi đấy, dấu chỉ tua tát toa bị mà anh đi mà bao bị mà biến tát toa mà, nó anh là cái gì? Chỉ sau chuyện mà biểu một cái gì chỉ sau chuyện bị mà Christo tu dia chỉ cho là cha đó, chỉ sau chuyện mà ba toa đấy luôn này tu đi miệt chỉ bỏ biến làm mà, anh là cái Christo tu dia chỉ cho là nó anh nó cũng mà tu cái cao mi aku biar đi chơi chau mà ta dây con này chơi mà bắt ta dây ta chơi phơi lại đàn này miễn phiếu xí để tu thoát là tu lệ thế mà bà xí lệ lấy cái thà đấy chị lấy cái này rồi ở đây về cả cô ca quê gì tu ca quê là lần này cái thà rồi tu ca quê bài khơi xí tu mà lần này xí tu lâu trong gì nè tu là đấy đây về à tu lâu trong gì nè tu như kiểu bí mà tu nay terapu bo pe do mu i tu si ma ba shi le terapu sao ne tu
နောက်တစ်ချက်အောင်မြင်လျက်၎င်းအောင်မြင်ခြင်းက၎င်းထွက်လာ၏သူကိုယ်တိုင်ပါလဲအောင်မြင်တဲ့နော်သူကအခုကျွန်တော်ဒါသင်တာအဲ့ဒီခွေနာမည်နဲ့ဆရာနာမည်ကိုပြောခဲ့ပုံပါပြခဲ့အဲ့ဒီခွေကိုကျွန်တော်ကအမေရိကမှာသဘောကျလို့နားထောင်ရင်းနဲ့ကြိုက်လို့ကျွန်တော်ဝယ်လိုက်ဝယ်ပြီးမှနားထောင်ပြီးမှအခုတင်တာ14ခွေရှိ14 DVD 14ခွေကျွန်တော်တိတ်သဘောကျတာနဲ့အဲ့ဒါကျွန်တော်ဖတ်လဲနားမလဲတော့အဲ့ဒီဟာကြည့်ပြီးနည်းနည်းနားလဲလာနော်အဲ့ဒါနဲ့ခွန်အားရလို့ဝယ်ပြီးခုတည်းမှာနည်းနည်းတင်ကြမ်းမြင်ပေါ့နော်ခြေကနည်းနည်းတင်ကဲအဲ့ဒီဥစ္စာကိုကြည့်မြင်းဖြူဆိုတာဘသူ့ကိုပြောတာလဲကျွန်တော်တို့ကအဖြစ်ပြက်တွေပဲတကယ်တော့ဒီကျမ်းစာဗျာဒိတ်ကျမ်းဒီလိုလေကျမ်းစာရင်းနီးအနည်းဆုံး9နည်းရှိအနည်းဆုံးပြောတာ9နည်းဥပမာဗျာဒိတ်ကျမ်းကြတော့ယောဟန်ကိုဘုရားခင်ပြပုံပြဟာမြင်းတကောင်ထွက်လာမြင်းတကောင်အဖြူရောက်မြင်းနဲ့တူတယ်နော်မြင်းမခေါင်းတလုံးဂျိုးနှစ်ချောင်းဘေးအတက်ထွက်သူမြင်တာကိုရေးတာဗျာဒိတ်ကျမ်းကသူမြင်တာကိုရေးတော့ဗျာဒိတ်ကျမ်းဖြစ်သွားဗျာဒိတ်ကျမ်းကဓမ္မရာဇဝင်ကြတော့အဲ့လိုမဟုတ်ဘူးကြားတာနားမှာကြားတာဓမ္မရာဇဝင်အတကြားရေးတော့ဓမ္မရာဇဝင်ဖြစ်သွားတယ်မတူးနာဟေရှာယကြတော့ကြည့်ဟိုမှာကြည့်ဟာဥစားပါပဲတော့ကြည့်သူကဘေးပတ်ဝန်းကျင်မှာဖြစ်နေတာကိုကြည့်ပြီးတော့ရေးတာဟေရှာယကြဖြစ်မောရှေတို့ချိန်ကြတော့တရေလိပ်ကိုဖြန့်စုကိုက်တရေလိပ်ကိုထောက်လိုက်သူကသူလက်ကရွှေ့သွားတာမောရှေကအဲ့ဒါလိုက်ဖတ်ကပောက်ကြဖြစ်တော့ဘာနဲ့တူလဲငယ်ကကျွန်တော်တို့ကခဲရန်ကိုင်းနေကျွန်တော်တို့လက်ကိုဆီယာမပြန်ကိုင်းပြီးမှရွှေ့တာကျွန်တော်တို့ကရွှေ့တာမဟုတ်ကျွန်တော်တို့ကခဲရန်ကိုင်းထားတာစာရွက်ပေါ်မှာထောက်ထားတာဆီယာမကျွန်တော်တို့လက်ကိုပြန်တစ်ခါကိုင်းပြီးရွှေ့သွားတာကြည့်ဒါဆိုဒီကျမ်းစာရေးတဲ့နီးကွာလေကျွန်တော်သင်ဘူးတာပဲ9နည်းရှိတခြားအများကြီးရှိတယ်အဲ့ဒါတခစ်နဲ့တခစ်ဖျားတခစ်ကဒီကျမ်းစာဘလို့ပေါ်လာတယ်လဲဆိုတကြမ်းနဲ့တကြမ်းမတူရေးတဲ့နီးရအဲ့ဒါပြီးမှအဲ့ဒီကျမ်းစာပျောက်သွားတာရေးပြီးပျောက်သွားပြီးတော့မောရှေရေးတဲ့ကျမ်းမောရှေလည်းသေပျောက်သွားရှမွေလရေးတဲ့ကျမ်းလဲရှမွေလလည်းသေအဲ့ဒါလည်းပျောက်သွားရောဟေရှာယကျမ်းလည်းပျောက်သွားရောပျောက်ပုံတာတယောက်နဲ့တယောက်ရေးတဲ့နိုင်ငံလည်းမတူရေးတဲ့ခုနှစ်လည်းမတူနောက်မှအဲ့ဒီကျမ်းစာကိုပြန်ရှာတွေ့တာတွေ့ပုံတွေ့နည်းလဲတစ်ခုနဲ့တစ်ခုမတူဓမ္မရာဇဝင်တော်ဆိုလို့ရှိရင် तू ကဖျားเจ้าမှာကျမ်းစာအုပ်ပြောက်တရေလိပ်ပြောက်တာကြားအာရှိခေကျွန်တော်အာရှိခေဟိလခိဆိုတဲ့ပုဂ္ဂိုလ်တွေဖျားเจ้าမှာကြီးစိုးတဲ့ချိန်မှာတရေလိပ်နဲ့ကျမ်းစာအဲ့ဒီတရေလိပ်ကြီးပြောက်တာကြားအဲ့ဒါနဲ့ဟိလခိခေမှာတရေလိပ်မရှိတော့ဒီတိုင်းပဲရှိခိုးတာဖျားတရက်ကြဖျားเจ้าပြတ်တော့တန်ရှင်းရလို့ပြုတ်ပြင်းရင်းနဲ့ပတ်ဆက်ပေးရမယ်ဖះเจ้าပြင်တဲ့လူကိုပတ်ဆက်ပေးရမယ်လို့တမခါဆိုတော့ပတ်ဆက်သွားနိုင်တော့မှပတ်ဆက်အိတ်ထင်လို့ဆွဲထုတ်လိုက်တာဟိုခစ်ကပိုက်ဆံကိုတရေနဲ့အိတ်လုပ်ပြီးတော့မှဖះเจ้าငွေတွေကိုအဲ့အိတ်ထဲမှာထည့်ပြီးကျိုးနဲ့ချီပြီးတော့မှထွက်ထားဟိုခစ်ကတရေတရိษံရဲ့တရေနဲ့အိတ်လုပ်အဲ့ထဲမှာငွေထည့်ကျိုးနဲ့ချီပြီးတော့ထားအဲ့တော့အခုဖះเจ้าပြင်တာပတ်ဆက်ရှင်းရမယ်တရေလိတ်သွားနိုင်ပတ်ဆက်သွားနိုင်တာ
ပတ်စံအိတ်ထင်လို့ဆွဲထုတ်လိုက်အဲ့ဒီမှာအလိတ်ကြီးပါလာဟဲပတ်စံအိတ်လည်းမဟုတ်ပဲနဲ့တရေလိတ်ကြီးပါလာဖြတ်လဲဖြတ်ကြည့်လိုက်တော့ပျောက်နေတဲ့ကျန်းစာဖြစ်နေတယ်အဲ့ဒါဟီလခိခေမှာပြန်တွေ့တာအဲ့ဒါဓမ္မရာဇဝင်မှာပါတယ်ကြည့်ခုကျွန်တော်ပြောတယ်ဆိုပြန်တွေ့တော့အဲ့ဒါနဲ့ဘယင်ကဟာဒါကျန်းစာပဲတဲ့အဲ့ဒါတစ်ခါတွေ့တော့အဲ့ဒီကျန်းစာကိုတစ်ခါပြန်ပြီးတော့ဗိမာန်တော်ကိုပို့တခါကျွန်တော်ဣသရေလရောက်တော့ဒီ Dead Sea ပင်လယ်သေနားမှာဟိုမြေကြီးတွေမညီဘူးအဲ့မှာဟိုခက်ကကလေးတွေစော့ကြောက်ခဲပစ်စော့ကြောက်ခဲကကြတော့အောက်အဲ့ကြောက်ခဲသွားကောက်တော့တရေလိတ်တွေ့ရောဟာကလေးတွေကပြောတာတရေလိတ်တွေ့တော့ဝမ်းသာဘာလို့လဲဆိုအဲ့ဒီခက်ကဖနက်လဲတရေနဲ့ချုပ်တယ်လဲသားတွေလဲအင်ကြီးလဲတရေနဲ့ပဲချုပ်တယ်ဒါသူတရေအလိတ်ကြီးတွေ့တော့ဝမ်းသာအဲ့ဒါကြီးကိုမပြီးတော့သူပညာလည်းမတတ်ဘူးကလေးတွေကအဲ့ဒါကြီးမပြီးယေရုရှလင်သွားဘာလို့မလို့လဲဆိုဖနက်ချုပ်တဲ့လူသွားရောက်လို့အဲ့ဒါသွားရောသူပတ်စံရတယ်လေသူကအဲ့ဒါမသွားတော့လမ်းမှာပညာတက်တယောက်နဲ့တွေ့အဲ့ပညာတက်စာတက်ကမေးတယ်နေဘယ်သွားမလဲဒီတရေလိတ်သွားရောက်မလို့တဲ့ဖနက်ချုပ်တဲ့လူပြားကြည့်အောင်ဖြန့်ကြည့်လိုက်တော့ဟာနှုတ်ကပတ်တော်ကြီးရေးထားကျမ်းစာရေးထားတာဖြစ်ဟာအဲ့ဒါနဲ့ဘယ်လောက်နဲ့ရောက်မလဲဆိုတော့သူဖနက်ချုပ်တဲ့လူကိုရောက်မယ်ဆိုတော့သူအလကားကောက်ရတာဆိုတော့ပေါ့နဲ့ရောက်တာပေါ့ဒါနဲ့အဲ့ဒီလူကဝယ်လိုက်တရေလိတ်ဝယ်ပြီးမှယေရုရှလင်ဗိမာန်တော်ကိုယူသွားပြီးမှထားလိုက်အဲ့ဒါလည်းကျမ်းစာပဲဖြစ်ဆိုတော့ဒီကျမ်းစာလေးရေးတဲ့လူလည်းမတူတယောက်နဲ့တယောက်လည်းမသိနေရာလည်းမတူနိုင်ငံလည်းမတူအဲ့လိုပြန်နေတာကိုဖယားသခင်အားလုံးပြန်တွေးစေတာဖယားတွေးစေတာတွေးလိုက်တော့စုပေါင်းကျမ်းနေရအများကြီးဖြစ်တာအခုကျွန်တော်တို့ကဘယ်နှကျမ်းလဲ66တကယ်တွေ့တာ80ကျော်အများကြီးပြန်တွေ့ပြီလေတွေ့တော့အဲ့ဒီဟာဒီအားလုံးကိုဖွင့်ပြီးမှသူကခရိယန်ကောင်စီကဒါတော့ကျမ်းစာဟုတ်တယ်ကျမ်းစာဒီကျမ်းနဲ့ဒီကျမ်းကြိုက်တယ်ဒီကျမ်းနဲ့ဒီကျမ်းကြိုက်တယ်ဒီကျမ်းနဲ့ဒီကျမ်းကြိုက်တယ်ဒါကြောင့်ဒါကျမ်းစာဟုတ်တယ်တတ်မှတ်လိုက်ဟိုကဟိုကျမ်းဒါနဲ့မကြိုက်ဘူးသိလားမကြိုက်ဘူးဟိုတော့လူတွေကသူတို့ရေးတာလည်းရှိတယ်ကိုလေရေးတာလည်းရှိတယ်မအခုခက်လည်းရှိတယ်မဟုတ်လားမျက်စိမေးဖျားခေဖို့ပြတယ်ရှူလားရှိတယ်လေဟိုမှာရန်ကုန်မှာကျွန်တော်တင်တဲ့တော့အဲ့ဒီမိမကျွန်တော်မေးတယ်ထမင်းတာဝင်ကြတော့ထမင်းထဲမလားဘာပြောနေဦးစကားပြောလက်နဲ့ကိုတော့တမိထမင်းယူရယူတယ်ဟာမိုက်ပါပြီတော့အဲ့လောက်စစ်မြင်တာခါဘူးအဲ့တော့ကျွန်တော်ခရစ်တော်ယုံကြည်ကစားသူအာယုံကလည်းမိုက်တယ်ကိုလည်းဖြစ်ချင်တာငါကြတော့သမီးယူရမလားဘာမှမလားသူကအစစ်မြင်တာပြီးနောက်တရက်ကသမီးယူမလားလေသမီးယူရမလားထဲဟာခရိယန်လောကလည်းအမျိုးရှိတာဟုတ်လားအေးတချို့လည်းအလိုတော်အိမ်မက်နဲ့ရှာတာလည်းရှိတယ်ဖြားကင်းမနေ့ကခရီးသွားမယ်အလိုတော်ရှိအိမ်မက်ထဲမှာစကားပြောတယ်ငါအိတ်တော့မအိမ်မက်ထဲမှာလာပြောတယ်ဟာအိမ်မက်ထဲမှာကိုယ်ကြိုက်ခါရတာမတော်တော့ဘာလဲမသိဘူးခုခေတ်လည်းရှိတယ်ဟုတ်လားတချို့လည်းပရောဖက်မေးတာမရှိဘူးလားရှိတာပဲပရောဖက်သွားမေးမျိုးပဲဟိုခေတ်ကလည်းလူတွေကသူတို့ရေးတဲ့ကြတတ်ရှိဖျားဖို့ပြတယ်ဆိုရေးတာတတ်ရှိဟိုခေတ်ကလေးရှိဆိုအားလုံးတွေ့တာ80ကျော်အများကြီးတွေ့တာအဲ့ဒါအားလုံးပြန်ချိန်လိုက်တော့မှဒါတော့ကျမ်းစာဟိုကတော့မဟုတ်ဘူးဆိုဖယ်လိုက်တော့အဲ့မှာခရိယန်ကအဲ့ဒီမှာနှစ်ဖွဲ့ကွဲသွားနားတော့ကြည့်နော်ခရိယန်နှစ်ဖွဲ့ကွဲသွားအဲ့ဒါ
Israel တို့အဲ့ဒီစာအုပ်ကျွန်တော်ရခဲ့ဖတ်ကြည့်တော့အဲ့ဒါပါအဲ့တော့ခရိယာတွေလက်ခံတဲ့လူအများလက်ခံတဲ့ကြံကိုတစ်ခုထားတယ်လက်မခံတဲ့ဥစ္စာကိုတစ်ခုထားတယ်အဲ့တော့နှစ်အုပ်ခွဲထားတယ်ဒီဘက်ကလူတွေလက်ခံတဲ့ကြံကိုလည်းဟိုအဖွဲ့ကလက်ခံနောက်တစ်ဖွဲ့ကကြတော့ဒါလည်းလက်ခံတယ်ဟိုကလည်းလက်ခံအဲ့ဒါကိုကျွန်တော်အများနားလည်အောင်ပြောရင်ကြံပဲ့လို့ခေါ်ကြံပဲ့ဆိုတာဒီခရိယာများလက်မခံတဲ့ကြံပယ်လိုက်တဲ့ကြံကိုကြံပဲ့လို့ခေါ်ဒါကြောင့်ကျမ်းစာမှာနှစ်မျိုးရှိတယ်အခုကျွန်တော်တို့ကြိုင်တာတစ်ခုနောက်ကြံပဲ့ဆိုတာတစ်ခုရှိကြံပဲ့ဆိုအဲ့ဒီတစ်ဖွဲ့ကကြံပဲ့လေလက်ခံတယ်ဒီကြံလည်းလက်ခံတယ်ကြည့်နှစ်ခုလက်ခံထားတယ်ပြီးမှနောက်တစ်မျိုးထပ်ပြောပြကျွန်တော်တို့ဒီဘက်ကအဖွဲလက်ခံတာ66ကျမ်းမဟုတ်65ကျမ်း65ကျမ်းပဲလက်ခံတာတကယ်တော့ရှင်ညာကုတ်ဩဝါဒစာကိုလက်မခံဒီအုပ်စုကပထမ65ကျမ်းရှင်ညာကုတ်ကိုခရိယန်ကောင်စီကလက်မခံပထမပိုင်းလက်မခံဘူးလေဘာဖြစ်လို့လဲယာကုတ်ကမလိမ္မာဘူးတဲ့ဒီရှင်ညာကုတ်ကရမ်းဆိုးတာခရစ်တော်ခိခရိယာဆိုးတာ तू ကလာကျမ်းစာရေးတာဘယ်လက်ခံမလဲဒီလောက်မလိမ္မာတဲ့ကောင်ခုမှလာပြီးကျမ်းစာတွေပါကောက်ရေးဖျားဖော်ပြတယ်သွားယာကုတ်ကိုဖြုတ်တော့ကြံတဲ့လူတွေကမဟုတ်ဘူးအရင်တော့မလိမ္မာတာတော့ဟုတ်တယ်ယေရှုခရစ်တော်ကမလိမ္မာတာလည်းဟုတ်တယ်ဒါပေမဲ့ဖျားသခင်အားဖြင့် तू လည်းပြောင်းလဲပြီလေဖျားသခင်က तू လည်းပြောင်းလဲအောင်လုပ်နိုင်တာပဲဒါကြောင့်သူ့ကိုဖျားခင်ပေါ်ပြလို့ तू ရေးတာလေအရင်မလိမ္မာတာပဲမပြောနဲ့အခုခရစ်တော်၌ပြောင်းလဲပြီးမှရေးတာသူ့ကိုဖျားပေါ်ပြလို့ရေးတာဒါအားလုံးလည်းမှန်တာပဲမဟုတ်ဘူးမှန်တာမပြောနဲ့မှန်တာသိတယ်အရင်တော့မလိမ္မာလို့မပယ်တာဒါပဲအရင်တော့အလောက်ဆိုတာယာကုပ်ကဘာခုမှလာပြီးယာကုပ်ကျမ်းလာရေးတယ်အဲ့ဒီယာကုပ်ကျမ်းကိုလက်ခံမယ်လက်မခံဘူးလက်ခံမယ်နဲ့အကျော်ကြီးပဲအဲ့ဒါတော်တော်ကြာသွားတယ်နောက်ကြမှာဒါလည်းမှန်တယ်ဖျားခင်အဖြစ်သူပြောင်းလဲလာတယ်ဒါလည်းဟုတ်တယ်သူကြီးတာလည်းအကုန်ကြိုက်တယ်ကျမ်းစာနဲ့သူ့ကိုဖျားဖော်ပြတာဟုတ်တယ်ဆိုတော့မှလက်ခံလိုက်တော့မှ66ကျမ်းဖြစ်သွားတယ်ဒီကျမ်းစာရဲ့ဖြစ်ပေါ်လာပုံတမိုင်းနော်အဲ့ဒီတော့အခုဟိုရောက်မှကျွန်တော်သိတယ်ရုံးရောက်မှပဲသိတယ်ဟာအဲ့ဒီအဖွဲတစ်ဖွဲရတယ်အခုဒီသူကကြားစာမပုံသေးဘူးတဲ့အခုဒီတွေ့တော့မှကြားစာဒီ66ကျမ်းလဲလက်ခံတယ်ကျမ်းပယ်လဲလက်ခံတယ်အခုလဲတဲ့ကျမ်းစာတွေရတဲ့ဘာသာမပြန်သေးတာရှိသေးတယ်တဲ့အခုဒီတွေ့တော့ပဲတဲ့ဟိုနာတူဒီနာတူတွေ့တော့ပဲတရေလိုက်တယ်ဒါကြောင့်အခုတိတ်ထားတယ်တဲ့ဘာသာမပြန်သေးဘူးတဲ့ဟာဒုက္ခပဲ66ကျမ်းတော့ဖတ်လို့မပြီးသေးပါဘူးဆိုကမှ तू အခုတူးဖို့တွေးရှိတော့ပဲအဲ့ဒီအဖွဲကကျမ်းပယ်ကိုလက်ခံတဲ့အဖွဲနာမည်တွေကျွန်တော်ကြော်ပြီးပြောသွားမယ်နော်ဟောစဉ်းစားအဲ့ဒီကျမ်းပယ်ကိုလက်ခံတဲ့အဖွဲကအခုထပ်ပေါ်မဲ့ကျမ်းတွေလဲသူတို့စီမှာရှိသေးတယ်ဘာသာတော့မပြန်သေးတာရှိသေးတယ်သူတို့ကဲအဲ့တော့ဒီဗျာဒိတ်ကျမ်းကဖျားပြောတာကိုရေးတာလားမြင်တာကိုရေးတာလားမြင်တာကိုရေးတာမြင်တဲ့ဟာကိုရေးတာအဲ့တော့ဟိုခေတ်တုန်းကပြောပြမယ်ဒီဟိုအမြောက်ပြစ်တဲ့အမြောက်တခါတည်းတန်ချက်ကလေချိန်ကြိုးကြီးနဲ့ချိန်ပလောက်ကြီးနဲ့ဘိန်းနဲ့သွားတယ်မဟုတ်လားသွားပြီးမှချိန်ပလောက်ကြီးကိုမရွှေ့ပဲနဲ့အမြောက်ပဲရွှေ့လို့လည်းရကြည့်ရွှေ့6လောက်ကိုမရွှေ့ပဲနဲ့ကိုလုံးပဲလဲလို့လည်းရတယ်လေအဲ့တော့ဗျာဒိတ်ကြံရည်တဲ့သူက तू မမြင်ဘူးလေဒီအမြောက်ကိုဟိုမှာကြည့်တော့အကောင်နဲ့တူတာပေါ့ဟာအကောင်နဲ့တူတယ်ပြီးတော့မှတခါတည်းသူအမြောက်ကြည်စံထည့်ပြီးပြစ်လိုက်တဲ့ဥစ္စာကအမီးနဲ့ထည့်ပြီးပြစ်လိုက်တော့မီးထွက်တယ်လေလူတွေအများကြီးသိတယ်လေအဲ့တော့ तू ရေးတာပေါ့အမီးရှိတယ်အမီးကမီးထွက်တယ်ထွက်တဲ့မီးကကန့်နဲ့ရောပြီးလောင်တဲ့မီး
လူတွေအများကြီးသေတယ် तू ကအဲ့ဒါကိုအမြောက်မှမသိဘူးယောဟန်ကအဲ့တိုင်းမြင်တဲ့အတိုင်းသူရေးတာတကယ်တော့အဲ့ဒီဥစ္စာအမြောက်လေဟိုကျွန်တော်တို့ခက်ကတိုးတက်လာတော့ကျွန်တော်တို့ကခေါ်တက်သွားပြီမဟုတ်လားဟိုခက်ကသူပဲသိမလဲစဉ်းစားကြည့်အဲ့ဒါဆိုမြင်တာကိုသူရေးတာဖြစ်တယ်နော်ဒါဆိုအခုတည်းမှာသူဘာရေးလဲမြင်းအဖြူတွေ့တယ်အဲ့ဒီမြင်းအဖြူကလေးကြိုက်ထားတယ်သူ့ကိုယ်သူကာကွယ်လို့ရတယ်သူ့မှာလုံခြုံရေးရှိပြီးတော့သူကတရပူဆောင်တယ်ပြီးသူကအောင်မြင်တယ်ဆိုအဲ့ဒါဘသူကိုပြောတယ်လဲဆိုအဲ့ဒီဆရာကတော့တေချာရှင်းပြထားတယ်ပုံနံပါတ်2ကိုကြည့်အောင်ပုံနံပါတ်2အဲ့ဒါမြင်းအဖြူပဲတရပူဆောင်တယ်တကယ်တော့သူတို့ခေတ္တတုန်းက AD 960မတိုင်ခင်ကသူတို့အဖွဲ့ဟာတရပူဆောင်အောင်စောက်ွက်မရှိ AD 960နောက်ပိုင်းမှာသူတို့ကအခုတရပူလက်ခံသွားပြီတရပူစဆောင်တာအရင်တော့မဆောင်ဘူး AD 960နောက်ပိုင်းကျမှတရပူဆောင်တာဖြစ်အဲ့ဒါပြီးတော့နံပါတ်3ကိုသွားမယ်နံပါတ်3ပုံထိုးပြီးဖြစ်ချင်တော့အဲ့ဒီအဖွဲ့ကိုကြည့်သူတို့ဆရာကြီးစီးဖို့ high skill လက်ဆောင်ပြီးပေးတဲ့လူကလည်းပေးတဲ့အဖွဲ့ကလည်းမတိုင်ပင်ထားဘာအယောင်ဆိုတာဒါပေမဲ့ပေးလိုက်တာအဖြူရောင်ဖြစ်သွားတယ်ပေးလိုက်တဲ့အယောင်ကအဖြူရောင်ဖြစ်ပြီးတော့ဒီမှာပြောတဲ့မြင်းဖြူဆိုတာဘာကိုခေါ်လဲဆိုတော့ဘာသာရေးအဖွဲ့ကိုခေါ်တယ်ဘာသာရေးတရက်ကြရင်ကဘာမှာ3ခုပဲကျန်တယ်နောက်ဆုံးကဘာမှာ3ခုပဲကျန်တယ်တစ်ခုက one world government တကဘာလုံးအစိုးရတစ်ဖွဲ့ပဲရှိနောက်တစ်ခုက one world religious ဘာသာရေးတစ်ခုပဲရှိတကဘာလုံးဘာသာတစ်ခုပဲကြံမယ်နော်မဖြစ်နိုင်ဘူးမပြောနဲ့အခုပုံစံကြပြီတဖြည်းဖြည်းလှုပ်ရင်နဲ့ပုံစံပေါ်လာပြီအခုဝေငှရင်နဲ့တွေ့လိမ့်နောက်တစ်ခုက one world business စီးပွားရေးအားလုံးကိုတနေရာကနေချုပ်ကင်လိုက်အခုတော့မှချုပ်ကင်လို့တော်တော်ရနေပြီနော်ကဲအခုဒိမတ်မှာပတ်စံကြိုက်တယ်လို့သုံးလို့မှမရအခုကျွန်တော်ကပြောမယ်လေကိုစလိုက်ကိုငါပတ်စံဒိမတ်ပတ်စံတသိန်းပေးမယ်ဗမာပြည်ပို့ပေးဆို तू မပို့ပေးရဘူးတသိန်းဆိုဘယ်လောက်များရှိလို့လဲဘာမှတော့မရှိပါဘူးဒိမတ်တသိန်းကအာနာကုန်ရှိဒေါ်လာ2000မပြည့်ပါဘူးပို့ရဘူးဘာလို့လဲဆို तू ကချုပ်ကြိုင်လိုက်ဒီမဟုတ်လားဆိုရနေဒီပတ်စံမရရနေဝင်ဘယ်လောက်နေပို့တာတလောက်နေမရရကဲခတ် automatic ဘာလုပ်လိုက်ပြီလဲချုပ်လိုက်တွေ့လားဗမာပြည်မှာဒေါ်လာ2000 3000ကတော့ကွာဘူးမှလာမလို့တိတ်1000 2000 3000ကတော့အိမ်ဝယ်စာလာအိတ်တဲ့ပတ်စံထက်ပြီးကန်ချပြီးဝယ်နေတာပဲဘူးမှမမေဘူးဒီမှာတော့ပတ်စံအလောက်ကြိုင်လိုက်တာလေဟာဘေးကလူအားလုံးချီအမေရိကန်မှာဆိုတော့ပတ်စံရှင်းနဲ့ကွန်ပျူတာပတ်စံထုတ်လိုက်ဟိုလေဘေးကပါလာတဲ့အမေရိကန်ဆရာကြီးဗမာပြည်သားတွေပေါ့အမေရိကန်မှာနေတဲ့သူပတ်စံထည့်ထားတဲ့စံဘူးနေအဲ့လိုမထုတ်နဲ့သူများငါတို့လူဆိုးလားတခိုးလားမွေးစီဝါရောင်းတဲ့အဖွဲ့လားထင်မယ်ဟာဘာလို့ထင်လဲဒီမှာဘယ်သူမှအဲ့လိုပတ်စံမကင်ဘူးတဲ့နေတို့ပဲထုတ်လိုက်ရွက်ရီလိုက်ကင်လိုက်တော့ဒီမှာဒေါ်လာ100အစိမ်း100တန်တရွက်ကိုမမြင်ဘူးတဲ့လူတွေအများကြီးရှိတယ်တဲ့သူတို့ကကတ်နဲ့ပဲတုံးတယ်အကျွေသုံးကျင်နည်းနည်းပါးပါး30 20 50အများဆုံးဒါပဲ100တန်မမြင်ဘူးတဲ့လူတောင်ရှိတယ်အဲ့ဒါကြောင့်မလို့အဲ့လိုကင်တဲ့လူတွေကတရားမဝင်ပတ်စံကင်တဲ့အဖွဲ့တွေပဲကင်ထားတဲ့အော်အဲ့ဒါနဲ့အေးပြတ်ထက်ထားပြတ်ထက်ပြောချင်တာဘယ်သွားငွေကြီးအားလုံးကိုမလုပ်လိုက်ပြီလေ
ချုပ်လိုက်ကျွန်တော်ဗရကနေဗမာပြည်ပတ်စံလွှဲတော့ကျွန်တော်မလွှဲဘူးတငယ်ချင်းကိုလွှဲခိုင်းလိုက်တယ်ရော့ပတ်စံနည်းနည်းလေးပဲများပါဘူးဘာမှတော့ရှိပါဘူးအမေရိကန်ဒေါ်လာ3000လားသိလွှဲခိုင်းလိုက်တော့ तू ကလေဟိုတယောက်ကို9000လွှဲခိုင်းတော့ရောက်သွားတယ် Western Union နောက်တယောက်ကိုလည်းလွှဲခိုင်းတယ်ရောက်ဒီတယောက်က3000ပဲလွှဲခိုင်းတာမရောက်ဘူးလွှဲပြီးပြီတဲ့ဗမာပြည်မှာထုတ်လို့မရအဲ့ဒါနဲ့ဟဲ့ဘာလို့ထုတ်လို့မရဘူးလဲလို့ Western Union မှာစာပြတယ်တဲ့ပတ်စံလွှဲတဲ့ဘဏ်ကိုပြန်သွားပါတဲ့အဲ့ဒါတငယ်ကြီးကိုပြောတယ်နေပတ်စံပို့တာမရောက်ဘူးလို့ထုတ်လို့မရဘူးလွှဲတော့လွှဲတယ်ဟုတ်တယ် तू ကထုတ်လို့မရဘူးအဲ့ဘဏ်ကိုပြန်သွားလို့ပြောတယ်အဲ့ तू ပြန်သွားတော့ဟိုကပြောတယ်နေဝင်ငွေရဒီလောက်နေတုံးထားတဲ့ပတ်စံရဒီလောက်အကုန်ပေါ်တယ်လေရေတပ်ဘူးတပူးဝယ်တာအစကတ်နဲ့ဝယ်တာဟုတ်ကတ်နဲ့ဆွဲထားတော့ဘယ်နေရာမှာဘလောက်တုံးဘယ်နေရာတုံးပါတုံးလဲတော့နေ့စီမှာ3000မရှိတော့ဘူးလေတဲ့နေရာအခု3000လွှဲတယ်ဆိုဘယ်ရရလဲတဲ့ဟာကိုသုံးတာတော့ကိုမမတ်ပြီဒါပေမဲ့သူစက်ကဘာဖြစ်လဲအကုန်မတ်ပြီအဲ့တော့ကိုမှ3000မရှိတာလဲစက်ကသိတော့3000လွှဲတာနဲ့မှပေါ်ပြီမပို့တော့ဘူးမှသူ့ကိုစစ်ပြီအဲ့ဒါ तू ကအဲ့လေ तू ကဝင်ငွေအဲ့လောက်မှဖြစ်တာ3000လဲသူ့မှမကြောက်ဘူးလေဟာငါမသိဘူးတဲ့အဲ့ဒါနေဟိုတော့ပြန်ထုတ်ပေးမယ်စေတနာနဲ့နော်နောက်ဆိုရင်နေကနစ်ပတ်စံမဟုတ်ပဲနဲ့နေ့မှာငွေအလောက်မရှိပဲနဲ့မလုပ်နဲ့။အိုးအော်သွားတယ်ပြန်ထုတ်ပြီးတော့မှပဲဝင်ငွေရှိတဲ့လူကိုပြန်လွှဲခိုင်းရတယ်။ဝင်ငွေရှိတဲ့လူကလည်းသူ့စရုပ်ကြည့်ရသေးတယ်ငါမှအလောက်ရှိလို့လား။ဆိုတကဘာလုံးငွေကြေးအားလုံးကိုမလုပ်လိုက်မလဲ။တနေရာတွေကချုပ်လိုက်။ကျန်စာပြောထားပြီးသားဟုတ်သိမယ်နောက်နေ့အဲ့ဒီကြောင့်သိမယ်။ One world business one world government one world religion တကဘာလုံးဘာသာတစ်ခုပဲဖြစ်သွားပြီတကဘာလုံးစီးပွားရေးတစ်ခုပဲဖြစ်သွားပြီတကဘာလုံးအစိုးရလည်းတစ်ဖွဲ့ပဲဖြစ်သွားကြည့်အခုအဲ့တော့ညင်းလို့မရငါတို့ရွာမရောက်သေးဘူးလားမပြောနဲ့နေရွာကဘာမဟုတ်ဘူးပြောချင်တာအကုန်အဲ့လိုလုံးလိုက်ဆိုရကဘာကြီးအဲ့လိုဖြစ်လာအခုချီတက်နေဒါမှသူတို့တုံးခွဲရလဲတယောက်နဲ့တယောက်မသိဘူးကိုလည်းကိုပန်းနိုင်ကိုရအောင်လုပ်နေကြတာဒါမှကျန်းစာကအဲ့ဒါအားလုံးချုပ်လိုက်ဘလို့နီးနဲ့သူဖြစ်သွားမလဲဆိုရင်ကဲအခုဘာသာရေးမြင်းဖြူဆိုတာဘာလဲဘာသာရေးသူကအဲ့တော့သူကိုယ်တိုင်အခုစီးတဲ့ high ski ရလေအဖြူရတကသူမော်တော်ကားနဲ့တွားတော့မော်တော်ကားနဲ့တွားတော့သူများလောက်ကြံရောတနတ်နဲ့ပြစ်ကောဒါကြောင့်မလို့နောက်ပိုင်းမှာသူ့ကိုမော်တော်ကားတက်တစီပေးလိုက်အဖွဲ့အစည်းတစ်ခုကသူ့ကိုပေးလိုက်တဲ့မော်တော်ကားကိုကြည့်အပေါ်မှာပုံကိုကျွန်တော်ဖြတ်ထားလိုက်တယ်အကြောင်းမျိုးမျိုးကြောင့်သူများမြင်မကောင်းလို့ကောင်းပြတာနဲ့အဲ့ဒီကားကြီးကားတိတ်ပြီးတော့မှတနက်နဲ့ပြည့်မပေါက်မှန်တိတ်ပြည့်မပေါက်ကြည့်သူစီးတဲ့ကားလေဖြစ်ချင်တော့ကားပေးတဲ့သူနဲ့ high ski ပေးတဲ့အဖွဲရမတူပေမဲ့သူတို့ရဲ့ဝိညာဉ်ကသွားဆက်နေတော့အဖြူပဲပြန်ဖြစ်ကားလည်းအဖြူပဲအဲ့ဒီနောက်ပိုင်းမှာလေရင်ပြန်နဲ့ခရီးထွက်တဲ့အခါမှာလေရင်ပြန်ကိုပြန်ပေးဆွဲပြီးလောက်ကြံတာတွေအများကြီးပေါ်လာပြီတဖြည်းဖြည်းလေရင်ပြန်ထဲမှာအသေးခံပြီးတော့မှလေပြန်ကိုပြန်ပေးဆွဲပြီးချတယ်မကြခဏဖြစ်လာဟိုးအရင်နဲ့မတူတော့နော်လေပြန်နဲ့ဝင်ပြီးတော့မှလေပြန်နဲ့မှာပဲလူရက်ပြီးတော့မှနော် pilot ကိုဖယ်ပြီးတော့မှအတင်းလူဘုံခွဲနော်အဲ့ဒါမျိုးခဏလောက်လာပြီလောက်လာတဲ့အခါကျတော့အရှင်သုံးကဆိုရင်လေရင်ပြန်ကပြင်ရလူဝင်လို့ထွက်လို့ရအောင်တကားကိုအသိမပိတ်ဟိုခစ်ကလေပြန်ရဣသရေလပြောတယ်တကားသိပိတ်ရမယ်ပိုက်လို့အခန်းထဲဝင်လို့မရအောင်တကားကိုသိပိတ်ပစိန်နဲ့ခုတ်တော့မပွင့်သူတို့တကား
အဲ့လိုလောက်ထားတယ် Israel အမေရိကန်တော့မလုပ်ဘူးလွတ်လွတ်လပ်လပ်ဝင်လို့ရအောင်ဘာလို့လဲလူတွေကအဲ့လိုအသေးပိတ်ပလိုက်ရင်ဒီ security တိတ်လို့ရင်လူတွေစိတ်ကခြောက်ချားတယ်လွတ်လွတ်လပ်လပ်အဲ့လိုထားရင်ဟောလုံချုံနေ ACC အဲ့လိုထင်းတယ်ဥမာ security တွေတိတ်များလာရင်လူကခြောက်ချားတယ်ဒါကြောင့်လူတွေခြောက်ချားတဲ့ဟာမျိုးမလုပ်ရဘူးဆိုပြီးတော့အမေရိကန်ကတကားကိုအသေးပိတ်တယ်လို့မလုပ်ဒါမဲ့ World Trade Center ကိုတွေ့ထလိုက်တဲ့နောက်ပိုင်းကျမှတကားကိုအသေးပိတ်တော့အပြင်ကလူလုံးဝဝင်လို့မရတကားကိုအဲ့လိုပိတ်လိုက်ပိတ်လိုက်တော့အပြင်ကလူတော့ဝင်လို့မရတော့ဒါပေမဲ့ဘာပြဿနာဖြစ်သွားလဲ pilot 2ယောက်မှာ1ယောက်ကဖွင့်ပြီးတော့အိမ်သာသွားကျန်တဲ့ pilot ကအထက်ကနေအသေးပိတ်လိုက်ပိတ်ပြီးမှတခါတည်းအဲ့ဒီလေယာဉ်ပြောင်းခေါ်သွားပြီးတော့မှတေချောင်းကြံလေးတစ်စီလုံးတေချောင်းကြံပလိုက်တယ်ရှင်းနော်အဲ့လိုဖြစ်သွားတယ်လေတစ်ခါဟာအဲ့တော့ဒုက္ခပဲဘယ်လိုလုပ်အသေးပိတ်တော့လေအထက်ကပိုက်တော့အုံတော့ကောင်းတာမကောင်းတာမသိဟုတ်လားဘာလို့သူ့ရာဆွေပြန်လိုက်တော့သူကဟိုအဲ့လိုမျိုးလေယာဉ်တစ်စီးလုံးကိုတေချောင်းကြံပလိုက်တဲ့ဥစ္စာကတယောက်မှမရှိဘူးလေအကုန်သေသွားတယ်လေတရင်ထဲမှာဆိုအဲ့ဒီလူကပိုက်လော့စာမျိုးပဲဖြေတော့သူကနာကြီးခဲ့တယ်သူနာကြီးခဲ့တဲ့ဟာ record ရှိပြီးသူအမြဲတမ်းဒီတစ်စီးလုံးကိုသူဘယ်လိုမျိုးလုပ်ရသေးမလဲသူအမြဲသူစဉ်းစားတာသူသေပြီးနောက်မှသူ့ရဲ့ဆရာဝန် record မှာပါလာတာလေကဲဒါဆိုရင်ပြဖွင့်လာတကားအဲ့တော့ကလည်းလေမြန်အဲ့လိုလောက်တာကိုမလောက်ခင်မှာတိလို့ပိုက်တော့ပြန်လာဘလောက်ထူထူအထက်ကတကားမဖွင့်ပေးဘူးလေသူနောက်ဆုံးအားလုံးသေပြီးတဲ့အခါကျမှအဲ့လေမြန်တွေကနေပြီးတော့မှဟာလားသူတို့ကရိယာတစ်ခုကိုပြန်ထုတ်တယ်ပြန်ရှာတွေ့ပြီးတော့မှအဲ့ဒါကိုပြန်နားထောင်တဲ့အခါမှာအဲ့အတန်တွေအကုန်ပါလာတယ်လေလေပြန်ထဲမှာဘလောက်ပြက်စီစီမပြက်စီတဲ့ကရိယာရှိတယ်ဟုတ်လားအဲ့ဒါဘာခေါ်လဲ black box တကယ်တော့ तू အဖြူရောင်ခေါ်တာ black box तू အဲ့လိုခေါ်တယ်ဆိုတော့အဲ့ဒါတွေ့တော့ပြန်နားထောင်တော့အကုန်ပေါ်တယ်လေအပြားတွေထူနေတယ်အဲ့လိုမလုံးနဲ့မသွားနဲ့တကားဖွင့်ဘလောက်အော်လိန်တစ်စီးလုံးအော်တာအကုန်ကြားရတယ်ကြည့်သေသွားတဲ့နောက်ပိုင်းမှာနော် black box ကကဲဒါဆိုရင်ပြဖွင့်မလားတကားဖွင့်မယ်ဆိုလဲကြောက်ရဝေါ်ထိတ်ကိစ္စပိတ်မယ်ဆိုတော့လဲဟိုပင်လေတဲ့ဖိုးစေးသွားတာကြောက်ရဒါနဲ့ပဲလေပြန်ဥပဒေပြောင်းသွားတယ်အခုအဲ့နောက်ပိုင်းမှာ pilot 2ယောက်ရှိရမယ်တယောက်ကအိမ်သာသွားရင်ဒီတိုင်းမထွက်ရဘူးလေရင်မယ်တယောက်ကိုခေါ်ရတယ်လေရင်မယ်ကအဲ့အထဲကိုဝေပြီးထိုင်ဒါမှ pilot ကသွားလေရင်မယ်ရောသူရောပေါင်းပြီးအုံတော့မကောင်းတော့မသိတော့ဒါတော့မသိတော့အခုအဲ့လိုဖြစ်သွားပြီလေခုလေမြန်စီးကြီး2ယောက်မှ1ယောက်ပြထွက်ရင်လေရင်မယ်1ယောက်ဝင်ရတယ်လေအဲ့ဒါအရင်တော့လို့1ယောက်ထွက်ပြီးတကားပိတ်လို့မရတော့အခုခေတ်ကအဲ့လိုဖြစ်သွားတယ်အဲ့တော့လေရင်ပြန်နေစီးရင်လည်းစိတ်မချဘယ်နဲ့လို့အဲ့ဒါကြောင့်မလို့တေချောင်းကြံတာတွေရှိတဲ့အတွက်ကြောင့်မလို့အဲ့ဒီလေးကင်နဲ့အုပ်စုအီတလီလေချောင်းကုမ္ပဏီကနေလေမြန်တစ်စီးတီးတက်သူ့လက်ဆောင်ပေးလိုက်နံပါတ်5ထိကြည့်ပါအဲ့ဒီလေပြန်ဒါတေချာနော်ဒီအမေရိကန်နိုင်ငံကအဲ့ဒီဆရာကအထောက်ထားအကုန်ရှိပြီးတော့သူတင်တာသူကတော့ခပ်ပြက်ပြက်တင်တယ်သူကတော့နာမည်တွေရောဘာတွေရောအကုန်ပြောတယ်ကျွန်တော်တော့မပြောငါဗမာပြည်နေတာဆိုတော့နော်သူကတော့ခပ်ပြက်ပြက်ပဲပြောသူကိုယ်စကားကိုတာဝန်ယူတယ်လေသူတို့နိုင်ငံအထောက်ထားရှိပြောလို့ရနော်ဆိုတော့ငါတို့ကဗမာပြည်မှာခဏနေပဲဟစ်သွားစားနေတာအဲ့ဒါဆိုတော့ဒါကကြည့်နော်မြင်းဖြူဆိုတာဒါပဲပြီးရင်ထပ်ပြောမယ် तू ကလေးကြိုက်နေဆိုသူ့ကိုယ်သူကာကွယ်လို့ရတယ်လုံခြုံရေးရှိတယ်ဘယ်ဘာသာရေးခေါင်းဆောင်ကလုံခြုံရေးနဲ့လာလို့လေလုံခြုံရေးထားလို့လေခုငါကျွန်တော်အိတ်တဲ့အခါအထဲမှာဂလန့်မရှိဒိမတ်မှာနော်ဒိမတ်မှာကျွန်တော်ခံညလေးတကားပိတ်မယ်ဆိုဘလောက်ပါဂလန့်လုံးဝမရှိကျွန်တော်လည်းမကြုံဘူးဒီဒိမတ်ရောက်မှတွေ့ဘူး तू ကဒီလိုတော့လှဲ့လို့တော့ရတယ်အထက်ကလှဲ့တော့အပြက်လည်းအဲ့လိုလှဲ့ပွင့်ရတယ်လော့မရှိဘယ်ဘာသာရေးဆရာကတရားဟောဆရာကဒုတ်တွေဓာတ်တွေနဲ့တင်တန်းလာပြီးလို့ escort တွေပါရှိလို့လား
ရှိပါဘူးသူကသူသင်ပြီးပြသူ့ဘသူကလုတ်ချက်ပါဒီလိုပဲနေကြတာပဲနော်ဘသူကမှဟိုအဆောင်အချက်တွေနဲ့မထားပါဘူးအားလုံးဒီလိုပဲလာတယ်သင်တယ်ပြီးပြန်သွားတယ်ဟုတ်တယ်မလားဒါပေမဲ့အဲ့ဒီအပွဲကကျန်းစာပြတယ်၄ကြိုက်တယ်၄ကြိုက်သူ့ကိုယ်သူကာကွယ်ဖို့လုံခြုံရေးရှိတယ်အခုဘာသာရေးအဖွဲ့အစည်းတစ်ခုဟာသူ့မှာကာကွယ်ရေးအဖွဲ့ရှိသွားပြီအဲ့ဒါကဘာလက်မခံလို့မရအခုကျွန်တော်ပြောတဲ့ကာကွယ်ရေးအဖွဲ့ဆိုတာကိုယ့်လူနဲ့ကိုယ်ကာကွယ်တာရိုးရိုးမဟုတ်ဘူးအစိုးရတပ်ဖွဲ့အနေနဲ့ကိုကာကွယ်တဲ့အဖွဲ့ကိုထားတာဖြစ်အစိုးရနဲ့တန်းတူထားတာသူကိုယ်တိုင်အစိုးရလို့ဖြစ်ဟာဘယ်နဲ့ဖျားတရားလုပ်တဲ့လူကသူလုံခြုံရေးတွေရှိလာမယ်လို့ဘယ်သူစဉ်းစားဘူးဒါမဲ့ကျန်းစာပြောတယ်ရှိအဲ့ဒါပြီးမှသူကနိုင်ငံတနိုင်ငံလိုပဲသူကလည်းပြန်ဖြစ်တယ်ကျွန်တော်အဲ့ဒီနေရာကိုရောက်တဲ့အခါဒီခွေကြည့်ပြီးအခုအဲ့ဒီနေရာကိုကျွန်တော်ရောက်သွားတဲ့အခါမေးကြည့်ဟုတ်တယ်တဲ့ဒီနေရာတဲ့အမှတန်စကားကာထားတယ်အဲ့တန်စကားဒီဘက်ကတော့ငါတို့နိုင်ငံတယ်တဲ့သူတို့နဲ့မဆိုင်ဘူးတဲ့ဒါငါတို့တနိုင်ငံဟာငါတို့နိုင်ငံလဲကြီးကြီးလေးပဲကြီးကြီးလေးရလဲနိုင်ငံဟုတ်တယ်နိုင်ငံလို့ပြောလို့ရအောင်နိုင်ငံလို့ပြောရင်တစ်တာယုံရှိနိုင်ငံမှာတာယုံရှိဟုတ်တယ်သူတို့လည်းတာယုံရှိဟာသူတို့ကတန်ယုံတတ်ရှိတယ်သူများနိုင်ငံမှာတန်ယုံတွေပါလုပ်ပြီးခုတခါ passport ရှိတယ်သူတို့နိုင်ငံအနေနဲ့ရက်တင် passport လည်းရှိသူတို့လည်း passport တတ်ရှိတယ်အဲ့ဒါတော့ကျွန်တော်သိတာဘာမှမကြသေးဘူးဒါပေမဲ့အဲ့ဒီအမေရိကဆရာသူဟောတော့က passport ရှိတာမပါဘူးသူခေါ်တဲ့ထဲမှာမပါဘူးကျွန်တော်ခုမေးကြည့်တော့သူတို့ passport တတ်တော့တယ်သူတို့ကျန်းစာပြောတဲ့အတိုင်းပဲတရက်ကြရင်မြေဖြူပေါ်လာမယ်ပြောလားသူတို့ကာကွယ်မဲ့လူရှိတယ်ပြောလားတရပူဆောင်နဲ့ပြောလားသူတို့နိုင်ငံတစ်ခုလိုရက်ပြီလားတကယ်ကောအောင်မြင်လားဟာတော့ပြောလို့မရဘူးဒီလေအောင်မြင်ကဘာမှာဟုတ်မဟုတ်ဆိုတဲ့အဖွဲတစ်ဖွဲဘာလို့လဲဆိုတော့ဟုတ်တယ်မဟုတ်ဘူးအဲ့ဒီအဖွဲလေးရှိတယ်ကဘာမှာလေမဟုတ်လည်းမဟုတ်ဘူးဟုတ်တယ်အဖွဲလေးအခုရိုမီနီးယားရောက်သွားတယ်ကောက်သိတာပေါ့အဲ့ဒီအဖွဲကမဟုတ်ဘူးလေသူတို့ဒါပေမဲ့ဒိမတ်တို့နော်ဝေးတို့မှာနေတဲ့အဖွဲ့ကလည်းမဟုတ်ဘူးတဲ့သူတို့ကဟုတ်ပါတယ်အဲ့ဒီအဖွဲ့ကိုသူတို့သိရလေဟုတ်အဲ့ဒီဟုတ်တယ်မဟုတ်ဘူးဆိုတဲ့အဖွဲ့ကသေးသေးလေးမဟုတ်ပါလေအကြီးသူတို့ကိုကပ္ပရဲ့တော့များကလက်ခံရတယ်အဲ့ဒီအဖွဲ့ကြီးကခုနပြောတဲ့ထောက်ခံရတာတို့ညင်းလို့မရဘူးသူတို့ကိုယ်တိုင်အဲ့ဘွဲစီမင်းစီကလာရတာဒါဆိုမြင်းဖြူရှိတယ်ဒါဆိုအဲ့ဒီမြင်းဖြူကဘေးရန်ကြီးကာလမှာရှိမှလားအခုတည်းကပေါ်နေပြီခုကတည်းကပေါ်နေပြီအဲ့ဒီမြင်းဖြူကဘာသာရေးကိုတော့အခြေခံတယ်ဒါပေမဲ့ဒီလေအကုန်လုံးဘာသာရေးကိုအခြေခံပြီးမှနှုတ်ဘတ်တော့ကြိုက်တာအကုန်လုံးတယ်အဲ့ဒီဩဇာအာဏာလွှမ်းမိုးမှုတက္ကမှာရှိတဲ့အရေးလွှမ်းမိုးတယ်
ဒါဆိုရင်အဲ့ဒီကဘာအရရက်ကိုပို့နေတဲ့ဒုက္ခတွေပို့တဲ့အဖွဲကိုသူကလွှမ်းမိုးထားတယ်ဆိုရင်ကဘာအရရက်ကိုရောက်သွားတဲ့လူတွေဆက်လက်တည်ရှိမှုပြန်ပို့မှုမပို့မှုလက်ခံမှုညှင်းပယ်မှုအားလုံးဟာသူ့ရဲ့ဩဇာတက်ရောက်လားတက်ရောက်အဲ့ဒီအဖွဲရဲ့ပတ်ချလဲမှာရှိတဲ့နိုင်ငံတနိုင်ငံရဲ့အလဲမှာသူကနိုင်ငံသေးလေးတစ်ခုလောက်တာဒါပေမဲ့သူ့ရဲ့ဘေးကအဲ့ဒီနိုင်ငံကတခုခုလောက်ရင်သူကကန့်ကွက်လာလုံးလို့မရအခုလက်ရှိကျွန်တော်ပြောနေတာအခုလက်ရှိတိတလေးဆိုပေမဲ့အစိတ်ပြင်းအဲ့တခုခုလောက်ချင်တယ်ဟိုကဘေးရတူတွေကသူကမိုက်ကိုက်ပြီးပြောလိုက်ပြီဆိုအဲ့ဒါလုံးလို့မရတော့လုံးနဲ့မတူများဓာတ်နဲ့လာခုတ်မယ်ပြက်တာပြပါသိဖို့ပဲရှိတယ်ဘလို့လို့ဘာသာရေးကိုအခြေခံထားတော့လည်းပဲနှုတ်ကပတ်တော်နဲ့စန့်ကျင်တဲ့ဟာအများကြီးရှိအဲ့ဖွဲ့အခုသူတို့တွေကကဘာမှာအင်အားများတယ်ဆိုတော့ဒီနေ့သင်တို့ရဲ့သားသမီးတွေကိုလည်းသူတို့ကဩဇာလွှမ်းမိုးလာလိုက်အဲ့ဒါကြောင့်မလို့ကျွန်တော်တို့သားသမီးတွေကိုနှုတ်ကပတ်တော်နဲ့အခုကတည်းကတိတိကျကျကျွန်တော်တို့ကမတက်မတ်ထားဘူးခွန်အားမပေးထားဘူးဆိုရင်အဲ့ဒီမြင်းဖြူအန်ဒီရဲ့ဒါမှခင်ဗျားတို့သားသမီးတွေကြာရိုက်သွားသူတို့နဲ့ခင်ဗျားတို့ပေါင်းပြီးသွားလိမ့်မပေါင်းလို့မရပေါင်းဖို့ပေါင်းပြီးသွားဘာလို့လဲဆိုသူတို့ကနေရာတော်တော်များများမှာသူတို့မှာစီးပွားရေးလည်းရှိသူတို့မှာစေရုံလည်းရှိသူတို့မှာကြောင်းလည်းရှိသူတို့မှာပညာပေးအစီအစဉ်တွေအများကြီးရှိသူတို့လုပ်တဲ့ဟာတွေအများကြီးရှိပြောလို့မဖြစ်တဲ့ဟာလည်းအများကြီးရှိဒါဆိုရင်ကျွန်တော်တို့ရဲ့သားသမီးတွေကအကြောင်းအမျိုးမျိုးကြောင့်တနေရာမှာဒုက္ခရောက်လို့သူတို့ကကိုကြီးမယ်သူတို့လည်းကိုယ်ဘတ်တော်နဲ့စန့်ကျင်တဲ့ဟာတွေပါအားလုံးဒါကြောင့်မို့အခုကလေးကကိုယ့်ရဲ့သားသမီးတွေအတွက်ဒီမြင်းဖြူအန်တရယ်ကိုကြိုမြင်ပြီးနှုတ်ကပတ်တော်နဲ့ကောင်းကောင်းတက်မှတ်ပြီးလို့မဟုတ်ရင်အန်တရယ်ရှိလားမရှိဘူးလားအေးအန်တရယ်ရှိတယ်အဓိကကနှုတ်ကပတ်တော်ပေါ်မှာပြက်ပြက်သားသားကျွန်တော်ရက်တည်ထားဖို့ပြီးခဲ့တဲ့နှစ်1000ကျော်တော့ကအဲ့ဒီအဖွဲ့ရဲ့ဩဇာလွှမ်းမိုးမှုကပြီးခဲ့တဲ့နှစ်1000ကျော်ကလေးရရှိတယ်ကဘာမှာဖျားနဲ့ပတ်သက်ရင်ပြက်ပြက်သားသားနှုတ်ကပတ်တော်ဝေငှတဲ့လူတွေကိုတပ်ပလိုက်တဲ့လူတွေကိုပြတ်ကြည့်သူတို့အဖွဲ့နဲ့ကင်းကဘာကျော်နှုတ်ကပတ်တော်ကိုပြက်ပြက်သားသားဟောတဲ့ဂျုံကလေးပြက်ပြက်ဟောတာယေရှုခရစ်တော်အကြောင်းသူတို့ပဲတပ်ပလိုက်ဝီလျံတင်တဲ့ကက်တင်ကြီးကိုပြက်ပြက်သားသားဟောတာသူတို့ပဲခေါ်ပြီးတပ်ပလိုက်အရှင်လက်လက်ပြီးပုံရှုပ်လိုက်သူတို့တစ်ဖက်ကတော့သူတို့ကတော့လေသူတို့လည်းဖျားအလုံးလောက်တာပဲဘာသာရေးသူတို့လည်းလုံးဒါပေမဲ့ဟိုတစ်ဖွဲ့ကိုဝီလျံတင်တယ်တို့မာတင်လူသာတို့ဂျွန်ဝစ်ကလစ်တို့သူတို့ကိုတော့သာသနာကိုညှိုးနွမ်းစေတယ်လို့သတ်မှတ်ပြီးတော့ချထားလိုက်ကြည့်နော်ဒါဆိုတကယ်ပဲဝိညာဉ်ရေးရတယ်မှာကိုယ့်ရဲ့သားသမီးတွေပြက်ပြက်သားသားရက်တည်ဖို့တုတ်တင်ဖို့လိုလားမလိုလားလိုတယ်မဟုတ်ရင်အလိုလိုသူကသူကြာစင်သွားလိမ့်သူတို့ကအလုပ်တစ်ခုလုပ်ရင်နှစ်ပေါင်းထောင်ချီပြီးမှစဉ်းစားပြီးလုပ်တတ်တယ်သူတို့ကနှစ်ပေါင်းထောင်ချီပြီးစဉ်းစားတယ်ငါတို့ကဖြစ်လာမှတန်းပြီးတော့စဉ်းစားပြီးလုပ်ဝိုးမတူဘူးစီမံကိန်းမတူဘူးသူကထောင်ချီပြီးစဉ်းစားပြီးလုပ်ကြည့်အဲ့ဒီမြင်းဖြူရဲ့အန်ဒီရဲ့ထဲမှာတချို့တွေရောက်သွားပြီအဲ့အဖွဲတွေတချို့ရောက်သွားပြီကျွန်တော်စကားထိုက်ပြောကြည့်တယ်မလွယ်ဘူးသူတို့ပြောတယ်ဒီကျမ်းစာ66ကျမ်းမလုံလောက်ဘူးလေကျမ်းစာမှာဒီလိုပါတယ်လို့ပြောရင်လေမဟုတ်ဘူးတဲ့တခြားကျမ်းစာတွေအများကြီးရှိသေးတယ်တဲ့ဒါမဖြစ်မနေအသေးသေးတော်တော်ပဲရှိသေးတယ်တဲ့အဲ့ဒါပဲဖတ်ရမလုံလောက်ဘူးတဲ့ဇစ်မြစ်ကိုလိုက်ချင်ရင်ငါတို့စီလားတဲ့ငါတို့စီမှာရှေးဟောင်းကျမ်းတွေရှိတယ်ကျွန်တော်တို့ကပြောတယ်အဲ့ဒါကြပ်ပဲမဟုတ်ဘူးသူတို့ကအဲ့ဒါအရေးကြီးတယ်
ဒါကြောင့်နဲ့ကျမ်းစာတွေကအရေးကြီးတဲ့အထောက်ထားတွေအားလုံးငါတို့စီမှာရှိတယ်မဟုတ်ဘူးလားတဲ့လေ့လာပြန်အားလုံးငါတို့စီပဲလာတယ်။အော်အဲ့ဒါလည်းမှတ်ပြန်ရောအထောက်အထားတွေတော်တော်များများသူတို့ထိမ့်သိမ်းထားတယ်။ဆိုတော့ကျွန်တော်တို့ကလိုချင်တယ်သိချင်တယ်ကြည့်ချင်တယ်တွေးချင်တယ်လေ့လာချင်ဘာလို့သွားလဲ။အဲ့ဒီကိုသွားတော့အမှန်လဲသိရတယ်လို့အမှားလဲသိရတယ်ဒါပေမဲ့အဲ့ဒီအမားကိုတစ်ခုတည်းပဲအဲ့သွားရှာတာတစ်ခုသူ့စီမှာအဲ့တစ်ခုပဲတွေ့အဲ့ဒါကိုကျွန်တော်အမှန်ထင်သွားရောအလွယ်ဆုံးတစ်ခုပြောလိုက်ဣသရေလရောက်တော့ယေရှုကိုတကြိုတဲ့နေရာနှစ်နေရာဖြစ်နေဣသရေလရောက်တဲ့အခါကျွန်တော်သွားတယ်ဒီမှာပဲတဲ့ယေရှုကိုတကြိုတာတဲ့ဟာဟုတ်လားဟာဖြစ်နိုင်တယ်ဂေါလဂေါသအရက်လေကျမ်းစာမှာဟိုမှာကြည့်ဂေါလဂေါသပုံဟာဟုတ်တာဗောတကြိုတဲ့နေရာလှမ်းတွေ့ရတယ်လေသိချပြီယောသရဲ့ဥယျာဉ်ချမ်းမြေမှာတကြိုတာလေမပန်းချလေဟာတကယ်ဟုတ်တာပဲဒီနားမှာကြောက်တွင်းလေတွေ့တာတကြိုတဲ့တွေ့ဟုတ်တယ်စပြစ်တီးနေတဲ့နားမှာဟိုမှာစပြစ်တီးနေတဲ့ချင်းဟာပြီးပြန်လိုက်တာဟုတ်ပါဟုတ်ရေလက်စိတ်နှလုံးနဲ့ယိုဖိပြီးမှနှုတ်ကပတ်တော်တွေပါဒီဝေငှငိုတဲ့လူကလည်းငိုခံစားအရေးထဲမှာပြီးလေပြီးတော့လူငွေပါတွေထဲအိုင်နာပြားကြောင်းသိလားပြန်လဲထွက်လာရောစကားပြန်ပြောတယ်နောက်တနေရာရှိသေးတယ်ငိုတဲ့ကောင်တွေကလည်းပြန်ပြီးတော့ဘာလို့မှမသိတော့ညရေပဲပြန်ကောက်ပြီးထဲပြန်ထည့်ရမလားနောက်တနေရာလုံးကဲသွားနောက်တနေရာပြန်သွားရောအော်ဟိုမှာလဲလောက်ပြန်ပြီဒီမှာတကြိုတာတဲ့ဒီနားမှာသေတယ်တဲ့ဒီမှာတကြိုတယ်တဲ့ဟိုမဟုတ်ဘူးဘယ်ဟိုမှာဟိုကနောက်မှာပေါ်တာနောက်ခွဲတွေကသွားလောက်ထားတာအဲ့မှာတကြိုတယ်ဆိုအလူမွေလိုချင်လို့တဲ့ဘာလို့လဲဆိုလာတဲ့လူကတော့ဒီတိုင်းတော့ဘယ်ပြန်မလဲခါစားပြီးမှအလူငွေဘုံတွေ့ထဲမှာပေါ့တကဘာလုံးကလာတာလေဆိုတော့အဲ့နာမှာထဲမယ်အဲ့နာမှာရောင်းတဲ့စပြည့်တွေဝဲမယ်မဟုတ်လားအဲ့နာမှာရောင်းတဲ့ကျန်းစာအုပ်လေးဝဲမယ်လဝကတ်တိုင်လေးယူသွားမယ်ပွဲတော့ခွက်ကလေးဝဲသွားမယ်မျိုးပေါ့ဆိုတော့သူတို့ကပြောတယ်ဒါကဘယ်နှခုနှစ်ဟိုကနောက်မှပေါ်တာဒါအစ်စ်ဟာကြည့်တော့လူတွေကအဲ့မှာလဲငိုတာတစ်ဖွဲ့အဲ့ဒီတင်ញိုင်းကောင်ကဓာတ်တဲ့သူ့ကိုအဲ့မှာထားတာတဲ့အိုးအဲ့ထဲဝင်ဖို့ကလည်းတားစီလိုက်တော့ဟောပြစ်ကျက်နေတာပဲအဲ့ဒီတော့နားလဲစီကျင်တာကအမှန်တခုအမှားလည်းပြရှိတယ်ကြည့်အဲ့ဒါအခုကျွန်တော်ရုံးရောက်တော့ကျမ်းစာမှာမပါတဲ့ဟာလေသူရှင်းပြတာကျွန်တော်နားထောင်သူမေးတယ်ကျမ်းစာမှာ66ကျမ်းဖတ်တဲ့ထဲမှာမပါဘူးလို့မျိုးပြောတယ်သူပြောတယ်အဲ့ဒါ66ကျမ်းမှာမပါဘူးတဲ့တက်နောက်ပေါ်တဲ့ကျမ်းတွေမှာပါတယ်တဲ့ဒါပဲပြည့်စုံမလဲတဲ့ဒါအပေါ်ရန်ကြောတဲ့ဟာနင်ကလေအပေါ်ရန်ကြောဆိုပြီးတော့ငါအဲ့အပေါ်ရန်ကြောနဲ့ပြောင်းလဲတာအဲ့ဒါဒါစုံမှုတဲ့ဟွာလေးလက်တာတဲ့ပြန်ပြောရောဟာဒါနဲ့နောက်ကြံပိုက်နှစ်ပိုက်သုံးပိုက်သူ့ကိုမေးဟာသူကလည်းတခြားဟာတွေနဲ့ပြန်ရှင်းပြတယ်ဆိုတော့အဲ့ကျမ်းစာအဓိပ္ပာယ်အဲ့ဒါမဟုတ်ကျွန်တော်သိဒါပေမဲ့မပြောပါဘူးသိပြီးတော့အဲ့ဒါတော့နားလေစီချင်တာကမြင်းဖြူကအခုရှိလားသူ့မှာဩဇာအာဏာရှိလားကဘာကိုတိမပြုလားပြုတယ်တခုံးပဲပြောမယ်ယေရှုတပါးပဲကဲသူမှမကဲပြက်ယူအဲ့လိုတော့မပြောနဲ့သူကပြောတယ်အဲ့လိုတော့ဇွတ်မပြောနဲ့ယေရှုတပါးပဲကဲတယ်လို့တော့မပြောနဲ့တကဘာလုံးစစ်ဖြစ်ကုန်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒါဆိုယေရှုကယ်တာကိုလက်ခံတယ်လို့အားလုံးငရဲဖြစ်သွားမှာပေါ့တဲ့နေပြောသလိုဆိုကျွန်တော်ပြောတော့ဟုတ်
ตัวพยาธิเมียตาเชียงเลยนี่ลุเลยไม่ยัดสับเอาบอกงาสวยนี่รู้ยังต้องไม่ยัดปุ๊บงามาหูลูกบอกพยาเมียตาเชียงน้องมันเนี่ยพยาบลาวไม่เลยลงละลงหูพยาเปียวปีตาตุจะบ้าไปเกยเลยเปียวปีตาจับจับฮ่าตุเปียวเราหน้าเท่ากูเรามาตุแบบบาดเจ็บเลยดิจันทร์สัตว์ติดชามติดหายจีဒါဆိုအခုမြင်းဖြူဖွဲ့တွေရှိတဲ့အတွက်ကြောင့်ကျန်းစာကပြောတဲ့အတိုင်းကျွန်တော်ရဲ့သားသမီးတွေကိုမြင်းဖြူကတွေ့ဖို့ရှိလားတချို့လည်းအတွေ့ခံနေရပြီဟုတ်လားဒါကြောင့်မလို့အခုငါတို့ကလေတီချာနှုတ်ကပတ်တော်နဲ့ကိုယ်တိုင်လည်းရက်ပြီးဖို့လို့ကိုသားသမီးတွေကိုလည်းနှုတ်ကပတ်တော်နဲ့တေချာသွတ်သွင်းဖို့သိရေးကြီးတယ်မဟုတ်ဘူးဆိုရင်အဲ့ဒါအန္တရာယ်ရှိလားမရှိဘူးလားအေးအန္တရာယ်ရှိတယ်ဒါမြင်းဖြူကြောင့်ကဲနောက်တစ်ခုကြည့်နောက်တစ်ခုဗျာဒိတ်6 3နဲ့4ကိုဖတ်3နဲ့4တွေ့လားဒုတိယတစ်စိတ်ကိုဖွင့်သောအခါဒုတိယတတ္တဝါကလာ၍ကြည်လောဟုဆိုသည်ကိုငါကြား၏ထိုကမြင်းဤတစီထွက်၍စီးသောသူသည်ငြိမ်ဝှချင်းကိုမြေကြီးကရုပ်သိမ်းခြင်းက၎င်းမြေကြီးသားတို့ကိုအချင်းချင်းအသေးသက်စေခြင်းက၎င်းအခွင့်ရ၏သူ၌ဓာကြီးကိုပေးတော်မူ၏ဒုတိယတစ်စိတ်ကိုဖွင့်လိုက်တဲ့အခါမှာဒုတိယတတ္တဝါထွက်လာမြင်းဤတစည်းတဲ့ဘာလဲမြင်းဤကြည့်လိုက်တော့အနီအောင်တွေ့တယ်လှုပ်ရှားမှုကိုကြည့်တော့မြင်းနဲ့တူတယ်ကြည့်လိုက်နော်ကြည့်လိုက်တော့အနီအောင်တွေ့တယ်သူ့လှုပ်ရှားမှုကိုကြည့်တော့မြင်းနဲ့တူတယ်အဲ့တော့သူပါရေးလိုက်လေမြင်းဤတစည်းပေါ့နော်မြင်းဤတစည်းဆိုတော့အဲ့ဒီမြင်းအနီးဆိုတာဘာကိုပြောတာလဲနံပါတ်6ကိုပုံထုတ်ပတ်ပြီးပါဦးကြည့်အဲ့ဒါ communism socialism အတိတ်ကဘာလဲဆိုတော့မြင်းအနီးဆိုတာ communism ဖျားမဲ့သူကဘာကိုသွားတွေးလိုက်တာလဲဆိုလို့ရှိရင်အလံကိုတွေးတာအဲ့ဒီအလံရဲ့လှုပ်ရှားမှုကမြင်းတစ်ကောင်လှုပ်ရှားတာနဲ့သွားတူနေတယ်အဲ့ဒီအလံကလည်းအနီရောင်ဖြစ်နေတယ်ကြည့်နော်အလံကလည်းအနီရောင်ဖြစ်နေတယ်ဆိုအဲ့ဒါဘသူအလံလဲဆိုလို့ရှိရင်ရုရှားအလံတရုတ်တို့ရုရှားတို့ရဲ့အလံဖြစ်တယ်အနီရောင်အလံအဲ့လိုပြောလို့အနီအယောင်အလံထောင်တဲ့နိုင်ငံအလုံးမြင်းနီအဲ့လိုဆိုလို့ဒါမဲ့နားလဲစေချင်တာကမြင်းနီဆိုတာသူတို့နိုင်ငံတွေကအလံအနီသုံးကြများတယ်အဲ့ဒါသိရဒါမဲ့သူထောလာရင်ဘာဖြစ်မလဲငြိမ်ဝချင်းကိုမြေကြီးကရုပ်သိမ်းလိုက်ဒါဆိုမြေကြီးမှာဘာမရှိတော့ဘူးလေငြိမ်သက်ခြင်းသွားပြီငြိမ်သက်ခြင်းပြောက်ပြီသူတက်ရင်ငြိမ်သက်ခြင်းပြောက်ပြီပဲမှတ်တော့သွားပြီလုံးဝငြိမ်သက်ခြင်းရှိတော့သူတက်လာတာနဲ့အချင်းချင်းတက်မယ်သူတက်လာရင်အချင်းချင်းအေးအချင်းချင်းတက်အဲ့ဒီတက်တာကဥပရိမဲ့တက်တာမဟုတ်ဘူးတက်ရတော့အခွင့်ကိုရဤဥပရိပေါင်းတဲ့ကိုညီတယ်သူ့ရဲ့လက်ထဲမှာလူတက်တဲ့ဟာကြိုင်ထားတယ်သူဥပရိအရာသူကတက်အဲ့ဒါဘာလို့ဆိုလို့တလဲဆိုလို့ရှိရင်ကြည့်မယ်နော်နံပါတ်1ကအဲ့အနီရောင်အလံရှိတာရုရှားသူအလံအနီရောင်ပြီးမြေကြီးဘဝငြိမ်သက်ခြင်းကိုပျောက်သွားမယ်ရုပ်သိမ်းလိုက်ပြီဆိုတော့ဆိုဗီယက်ပြည်တော်စုမှာ1918ခုနှစ်မှာဆိုဗီယက်မှာနော်1919မှာစတာလင်တက်လာတယ်သူတို့ကောင်းဆောင်စတာလင်တက်လာ1919မှာစတာလင်တက်ပြီးတာနဲ့အဲ့ရုရှားကောင်းဆောင်စတာလင်တက်ပြီးတာနဲ့ဘာဖြစ်လဲဆိုပုံနံပါတ်9ကိုကြည့်ပုံနံပါတ်9စတာလင်တက်ပြီးတော့အဲ့မှာတက်ပြစ်တာအသက်ရှင်တဲ့ဘုရား
ကိုးကွယ်တဲ့အသက်ရှင်တဲ့ဘုရားကိုယုံနေဆိုတဲ့အုပ်စုကိုစတာလင်တက်တာတန်း20ပတ်ချတယ်ရှိရုရှားစတာလင်တက်က1919ပတ်ဝန်းကျင်မှာတန်း20ဖျားမဲ့စနစ်ကိုသူတို့စတီးထောင်ရုရှားအကုန်ကြောက်တာတန်း20နီးပါးတတ်တယ်ဆိုတော့ဘသူမှမကြောက်ပဲနေတော့ဘသူမှငြိမ်သက်ခြင်းမရှိတော့အကုန်ကြောက်တာရမ်းကြောက်အဲ့ဒါအထောက်ထားအကုန်ရှိတခါအဲ့လိုတတ်ပြီးတော့အဲ့စနစ်ကဘယ်ကိုကူးသွားလဲဆိုတော့တရုတ်ကိုကူးသွားရောတရုတ်ကိုကူးသွားတော့1940ကုန်ပတ်ချလဲမှာတရုတ်မှာတပ်ပလိုက်တာတန်း60ပတ်ချလဲရှိတယ်ပုံနံပါတ်8ကိုကြည့်ဒါ1919ဒါက1949တရုတ်မော်စီတုံးတက်လာတယ်သူ့ရဲ့ပတ်ဝန်းကျင်တောက်လျှောက်အဲ့ခုနှစ်တက်ကရစ်အတွင်းထဲမှာတပ်ပလိုက်တဲ့လူတန်း60အဲ့လိုတကြူတန်း60အဲ့ဒါကိုဘာခေါ်လဲဆိုရင်ကျေးမှုတော်လှန်ရေးဘာဖျားမှမရှိဘူးလားမပြောနဲ့ဖျားကိုယုံတဲ့ကောင်တပ်ပဲဒါကြောင့်မို့သာသနာပြုတွေမြောက်များစွာတရုတ်ပြည်မှာတည်သွားတယ်သာသနာတော်ပြုတဲ့လူတွေအများကြီးတည်တယ်လေတရုတ်ပြည်မှာကြည့်ဒါဆိုတကယ်ပဲကျမ်းစာကပြောတဲ့အတိုင်းသူတို့နိုင်ငံတွေရဲ့အလ္လာဟ်ဟာအနည်းရောက်ပဲဖြစ်တယ်ပြီးမှအဲ့ဒီရုရှားကနေတရုတ်ကနေကိုရီးယားကိုရောက်သွားတယ်ကိုရီးယားကနေဗီယက်နမ်ရောက်သွားတယ်ကြည့်နော်အဲ့ဒီဗီယက်နမ်နေမှာကွန်ဂိုထိုက်ရောက်ဆိုအဲ့ဒီမြင်းအနီရှိတဲ့နိုင်ငံတွေနည်းနည်းကြည့်အောင်ပုံနံပါတ်9ထိုးကြည့်မြင်းအနီရှိတဲ့နိုင်ငံတွေကြည့်အကြီးကျယ်တည်ခဲ့ရတယ်အဲ့ဒီနိုင်ငံတွေကိုပိုစားပြုတဲ့အလံတရုတ်ရှိတယ်ရုရှားရှိတယ်ကိုရီးယားရှိတယ်ကြည့်သူတို့ရဲ့အလံတွေအဲ့ဒါဖျားမဲ့နိုင်ငံတွေရဲ့အလံတွေပဲဖြစ်သူတို့အလံအားလုံးအနီပဲဆိုတော့ယောဟန်ကဒါနိုင်ငံတွေဆိုတာသူပဲသိမလဲကွန်မြူနစ်စစ်ဒါကွန်မြူနစ်စစ်ကြည့်လိုက်ဖျားမဲ့အဲ့ဒါဆိုယောဟန်အနေနဲ့ကတော့နိုင်ငံတွေဆိုတာသူမသိဘူးလေအလံဆိုတာလည်းသူမသိဘူးလေအနီအောင်တွေ့တယ်လှုပ်နဲ့ဒါပဲဒါပေမဲ့အဲ့ဒီအနီအောင်ကြီးတက်လာပြီးတော့လူတွေသိလိုက်တယ်တကယ်ပဲဥပဒေအရာကိုသူတို့ကတရုတ်ပြည်မှာဆိုရင်ကျန်းစာအုပ်တွေ့သိတယ်ပဲတွေ့သိတယ်လူတွေကိုယ့်ဟာကိုဖြတ်စည်းမဖြတ်စည်းရင်အိမ်ရှိမှလာပုံထားတွေ့သိတယ်ဒါကြောင့်တရုတ်နိုင်ငံမှာသာသနာပြုတဲ့အခါမှာကျမ်းစာကိုအလွတ်ကျက်ပြီးတော့ပဲသွားပြောရတယ်လက်ထဲမှာစာအုပ်ကိုင်လို့မရအလွတ်ကျက်ယုံကြည်သူကလည်းအလွတ်ပဲရထားတယ်ဆရာတရားဟောတာနဲ့ဒါပဲကျမ်းပိုက်ပဲဟာပဲဟာအလိုသိရတယ်ကျမ်းစာအုပ်တအုပ်တရုတ်ပြည်ရောက်ဖို့ဆိုတာမလွယ်ဘူးတအုပ်ရောက်ဖို့မလွယ်ဘူးတရုတ်ပြည်ကိုပထမဆုံးကျမ်းစာအုပ်တွင်းတဲ့အခါမှာတအုပ်ဝင်သွားတာနဲ့တအုပ်ကို66ပိုက်ဖြဲပလိုက်ယုံကြည်သူတွေကယော့ဒီကဘာဦးကျမ်းယော့နေထွတ်မြောက်ရကျမ်းယော့နေတမန်တော်ဝိတုဖတ်တိတ်ဖတ်ကိုဖတ်ပြီးရင်ငါတို့ပြန်ချိန်မယ်ကိုကဖတ်ခရရအလွတ်တာရအောင်ဖတ်တော့နောက်ဘယ်တော့မှကိုယ်စီပြန်ရောက်လာမလဲအလှည့်ကြမလဲမသိတော့ဘသူလက်ထဲမှာမိလို့အဲ့ဒီကောင်အသက်ခံရမလဲလည်းမသိဘူးမိရင်လည်းနေဘယ်ရတာလဲဆိုငါနာမည်ပြောရင်တော့ပြီးရောငါလည်းသိပဲဆိုတော့တရုတ်ပြည်ကိုကျန်းစာအုပ်တအုပ်ရောက်ဖို့လုံးဝမလွယ်ခဲ့ဘူးအခုချိန်ဟာတရုတ်ပြည်ကအဲ့ဒီကွန်မြူနစ်စင်ကိုဖျက်သိမ်းလိုက်တာမဟုတ်သေးဘူးအခုလဲဒါပေမဲ့လွတ်လပ်ကိုးကွယ်ခွင့်နေပြုလိုက်တာပဲဖြစ်ကွန်မြူနစ်စနစ်ကိုမဖျက်သိမ်းသေးဘူးနော်မဖျက်သိမ်းသေးဘူးကြည့်ဆိုတော့ဖျားမဲ့တဲ့စနစ်ဒီအလန်နီဆိုတာဒီမြင်းအနီဆိုတာအခုချိန်ထိသူအလုံးလုံးတယ်
ကျွန်တော်နိုင်ငံတနိုင်ငံရောက်တော့အဲ့နိုင်ငံမှာဗမာပြည်ခရစ်ယာန်တယောက်နဲ့တွေ့အဲ့ခရစ်ယာန်သူကဖျားမဲ့ဖြစ်သွားပြီဗမာပြည်ကခရစ်ယာန်နော်နိုင်ငံခြားမှာဖျားမဲ့ဖြစ်သွားတယ်ကျွန်တော်နဲ့တွေ့သူဘာပြောလဲဆိုတော့ကျွန်တော်အခြားဘာသာနဲ့ခရစ်တော်ယုံသူကခရစ်ယာန်ကနေဘာသာမဲ့ဖြစ်သွားတယ်ဖျားဆိုတာမရှိဘူးတဲ့ဆရာစံတိုးတဲ့နေယူကျွတ်မှာဟိုအော်ဒီဟောနေတဲ့လူတွေယုံနေလူတွေယုံနေတဲ့ငါခရစ်ယာန်နဲ့မွေးကြရငါကောင်းကောင်းသိတယ်ဖျားမရှိဘူးတဲ့အတူကျွန်တော်ထပ်ပြီးကျွေးပြောတာနားထောင်ဒီဘယ်လိုလုပ်သိလဲလို့ဖျားမရှိဘူးဆိုငါဒုက္ခအကြီးကျယ်ရောက်ဘူးတဲ့ငါဆုတောင်းတာမင်းပြောတဲ့အတိုင်းပဲတောင်းတာပဲငါလည်းခရစ်ယာန်နဲ့ငယ်ငယ်တွေကသိတာပေါ့တဲ့ဒီဖျားဆုတောင်းဖျားမဲ့အဖွဲ့နဲ့တွေ့တာအဲ့ဖျားမဲ့အဖွဲ့ကသူ့ကိုညီမယ်နေဖျားမရှိဘူးလို့ယောဆိုတော့ယုံငါဖျားရှိတယ်တဲ့အဲ့ဒါဆိုတော့ဖျားမဲ့ကပြောသွားတယ်နေဖျားကိုနေဆုတောင်းပြေလေပြီးရောမပြေလေရင်အဲ့ဒီဖျားမရှိဘူးဆိုတာကိုနေသဘောတူတဲ့နေငါတို့အကိုညီလာတောင်းငါပေးမယ်နေအခက်ခဲကိုဖြေရှင်းပေးမရကနိုင်ငံတော်ကျွန်တော်ပြောလိုက်နော်ပြောဦးလားလို့ထားလိုက်တော့ तू ကလေဒါနဲ့ तू ကဖျားပဲယုံစုတောင်းနောက်ဆုံးမရတော့ဗမာပြည်သူပြန်ရတော့ဆိုရသူခွင့်မပြုတရားရုံရောက် तू ပြန်ရတော့မယ်အမှုရှုံးဟာဘယ်နဲ့လို့ခရိယန်တွေကိုလည်းစုတောင်းစည်းဝေးမှာလည်းပြောတာပဲတောင်းပေးတာပဲရမှမရဗမာပြည်ကိုလည်းဖုံးဆက်တာပဲတဲ့ तू ပြောတယ်ကျွန်တော်မရဘူးတဲ့နောက်ဆုံးတော့အဲ့ဖျားမဲ့အဖွဲ့စီကို तू သွားပြီးဝန်ခံလိုက်တယ်ဟုတ်တယ်တဲ့မင်းတို့ပြောတာမှန်ဖျားမရှိဘူးဖျားရှိငါဘဝဒီလိုဖြစ်ဘူးမရှိလို့ပဲတဲ့ရှိသူကဲပြီပေါ့အများကြီးတောင်းပြီးပြီမရဘူးနောက်ဆုံးဖျားမဲ့ဆိုတာ तू ဝန်ခံလိုက်ဝန်လဲခံလိုက်ပေါ့ဖျားမဲ့အဖွဲ့ကသူ့အမေရိကမှာဆက်ပြီးနေဖို့သူတို့လိုက်ပြီးတယ်ဆိုရအလုပ်လဲသူတို့ရှာပြီးနေစရာလဲသူတို့ရှာပြီးအမေရိကမှာဒီလိုရှိတယ်အမှုဖြစ်နေရင်အလုပ်လုပ်လို့မရဒါပေမဲ့စားတာနေတာပတ်စံသိပ်ကုန်တယ်လေရပတ်စံကုန်တာကိုစားတာနဲ့နေတာနဲ့ပတ်စံမတက်နိုင်တော့ဒုက္ခအမှုကလည်းဖြစ်အလုပ်ကလည်းလုပ်လို့မရတော့အမှုဖြစ်နေအဲ့ဒါနဲ့သူတနာပါတယ်အကျွေးတွေတက်သွားတယ်အဲ့ဖျားမဲ့အဖွဲ့ရပဲအဲ့အကျွေးလက်ဆက်ပြီးလိုက်အခုသူပြေးလဲသွားတယ်သူကျွန်တော်ပြောတယ်ကျွန်တော်လည်းသူ့ပြောလိုက်တယ်နင်သူတို့စီကိုဝင်တာနည်းနည်းစောသွားတယ်လို့နင်ဆက်ပြီးဖျားသခင်ကိုနင်ဆက်တိုးဝင်ချင်းကြိုက်ဖျားသခင်ရဲ့အချိန်မရောက်သေးလို့ပါလို့ဖျားသူ့အချိန်နဲ့အလုံးလုံးတာနင်အချိန်နဲ့လုံးတာမဟုတ်သူကလည်းပြောကော်ပီနဲ့ဂိတ်ဆိုပြီးနင်ပြောလို့ဆိုငါဗမာပြည်တော်ရောက်ပြီခလောက်ဆိုတယ်အစိုးရပို့လိုက်ဖြစ်မဟုတ်ဘူးဘုရားကအချိန်ရှိတယ်နင်မဆောင်ဘူးလို့ပြောလိုက်တယ်ကျွန်တော်ကလည်းသူကလည်းပြောတယ်စောင့်ပြီးပြီတဲ့ဆရာစံတိုးဆိုငါထက်တောင်စောမာတဲ့အဲ့လိုဝင်သွားမှာသူကလည်းကျွန်တော်တကယ်ပဲသူကဗမာပြည်မှာနေခဲ့တော့လေခရစ်ယာန်လောက်ခဲ့တော့လေပဲသိကြတာတခုကတော့ရှင်းရှင်းပြောရင်သူ့ထဲမှာနှုတ်ကပတ်တော်အမှန်မရှိတာတော့သိကြတယ်ဒါဆိုဒီနေ့ဓမ္မရှိတဲ့ကျွန်တော်တို့ရဲ့သားသမီးတွေကိုအဲ့မြင်းနေရအောင်သာသနာလုပ်နေလားမြင်းနေရလဲလုပ်နေတာဒါဆိုဘေးရကြီးကာလမှလားအခုကလေးရလားအခုကလေးကမြင်းနေရအလုံးလုံးနေတယ်နော်အဲ့ဒါစဉ်းစားကြည့်ခမည်းဒီလိုအမှုမဲ့အမတ်မဲ့နဲ့နေနေတာတပတ်တစ်ခါဘုရားရှိခိုးဒိမတ်မှာဆိုတပတ်တစ်ခါတော့မရှိခိုးတာဖွဲ့နေအများကြီးတလားတစ်ခါတော့မှမလေးဟုတ်လားကြည့်မူမဲ့အမတ်မဲ့ကျန်းစာဥကဘယ်နာထားမှမသိစီဝိုင်းစစ်ပြေမှပဲကျန်းစာဥကောက်လာအိမ်မဆူမတော့ကောင်းအောင်မှာထားအိမ်အမှုမဲ့အမတ်မဲ့မနေကြနဲ့ခမည်းသားသမီးတွေကိုမှမြေအနီးရလဲဆွဲတော့မြေပြူရလဲဆွဲတော့မယ်တွေ့တော့မယ်ဒါကြောင့်အခုသူအလုံးလုံးနေတယ်နော်စာတန်ကကျွန်တော်တို့အမတ်တမဲ့နေနေတဲ့အချိန်မှာစာတန်ကတတိကြီးစွာဖြင့်အလုံးလုံးဆိုကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့မိသားစုထဲမှာကိုယ့်ပတ်ဝန်းကျင်မှာသူအလုံးလုံးနေတယ်အမတ်တမဲ့အချိန်မှာတက်သားသမီးတွေပါသွားလိမ့်မယ်တ
kẻ về aku này ngày gì đi mà bà đoá bị tất chối nhiên thì xoay đoá mà thế này tụ âm nhái ở lâu lâu đoá bị nhiên thì thế cho tâm chán sa gặpပြောđấy tôi đâu quên làm mẹ thế cái đó này bị lá anh đi khi shit phía này bị lá phía này bị nó cho tôi nhìn của mong mà tại sao một giáo đại ngà đi ya của tây thảo của em ra anh gì chỉ để tây gì chỉ để ta tây thảo nào ta cũng thắt vô bị rồi cho nó sâu tâm ấy nào miếng được ngọc vô lại khai gì chọc à bay này ngã chọc thế này được giá này châu san ta khoác của yai muyo san tông khoác của yai xin nít giật gì của mà biết xin nêu số đi của ngã trái nhé anh ta đã gì thôi làm mẹ đấy nhé anh ta xí lên lu tôi yên lên thế mà ba lấy chơi quên cái anh em nhé na của chị chơi quên ba la đấy vì tôi dễ nhau này cháu nàyပြောnày đấy thế này được giao bao muyo san bao châu san bao giật gì bao xí baoပြောnày hậu là à đó rồi anh nhé anh ta cả đi cả tu lâu mẹ lâu cả ba đấy xí bao nhiêu tôi xí bao nhiêu vậy tôi ye xí mà ba đại gì à lẽ tầm phải am mấy à lẽ tầm tôi luôn nạp quay cháu lù lệ to xây nhân đi à xây nhân đi anh đi chơi mà xí bao nhiêu cháu về đi cả thà bị làm cho đấy được bao lại anh đi nhé anh ta cả bao cho này là lẽ sao bông na bắt ta sêu chi Germany ở biểu này nhé anh ta cả Germany ở số và biết lúc lẽ sao đó Kabama lúc trong nhé anh đi cũng trong phải am mấy sinh này cũng lúc trong sinh nhỉ anh đi chơi mà nhé anh ta bảo là Germany cái gì thao cố ya cố rất chau mà Germany mà dưới cao quên luôn ta thao cố ya cố rất chau Germany dưới cao quên anh đi dưới cao quên mà Democratic Party này Socialist Party này Christian Democratic Party anh đi nạp phơi hả bù đuôi bên này lấy ra ya cái nông gì Christian Democratic Party nào được không cả Socialist Party anh nạp phơi à thang qua cố rất chau Germany dưới cao quê mà bù đuôi bên này vậy anh đi Germany mà anh đi dưới cao quê mà đi cả thà bị họ đấy đi siêu yên sinh này dưới cao quê mà siêu yên sinh này subject à đi cả bà đấy tôi này bao nhiêu si bao nhiêu tôi si mà member với si bao nhiêu tôi mấy ya bị lù lê alo của sabu lawa me pinya khame tempe me ngui che pusiam lo turo ne ma pau ne lu ko zai la wen le yaw ma pe bu turo de ma win ne lu be yaw pe me turo ana ya la yin long wa sin ye de lu mashi se yaw ngui che sa wit ne yin long wa pusiam lo jaw pinya yi se yong se gan alo se piame alo mashi lu te yaw ma mashi yaw lu dai alo taw yu de su de ngwe po ngwe shan ya ko ya si ya Germany 1996မှာလူတွေကိုငွေရေးကြီးရေးနဲ့ပဲအဓိကထားပြီးစည်းရုံးရေးစစ်နိုင်ငံတိုင်းမှာရွေးကောက်ပွဲမှာသုံးတဲ့စကားလုံးအစိုးရတစ်ဖွဲ့နဲ့တစ်ဖွဲ့မတူဘူးခေတ်တစ်ခုနဲ့တစ်ခုမတူဘူးဥပမာတစ်ခုပြောပြမယ်အမေရိကမှာအိုဘားမားစပြီးစည်းရုံးရေးစစ်တဲ့အခါမှာစကားလုံးတစ်လုံးမြောက်များစွာသူရဲ့စီးရုံးတဲ့ message ထဲမှာမြောက်များစွာသော message မှာခဏခဏပါတဲ့စကားလုံးရှိတယ်အဲ့ဒါပါလေလား change
တော့အမေရိကချိန်ရတော့အားလုံးချိန်ရမချိန်မဖြစ်တော့လူတွေအားလုံးကလည်းဘာလို့ချိန်လဲချိန်ရနေအဲ့ဒီချိန်ဆိုတဲ့စကားလုံးနေရာတော်တော်များများမှာတွေ့ရတယ်ဆိုတော့ဂျာမနီကစီးပွားရေးနဲ့ချွတ်ချုံကြလူတွေစိတ်ညစ်နေတဲ့အချိန်မှာဂျာမနီမှာ socialist နဲ့ Christian Democratic ကအဓိကထားတဲ့စကားလုံးကစီးပွားရေးသူတို့နဲ့ပေါင်းရင်သူတို့မဲနိုင်ရင်အစ်ကိုပြည်စီရတကယ်ပဲသူက40ရာခိုင်နှုန်းစီနဲ့သူတို့နှစ်ဖွဲ့ပူးတွဲရကျန်တဲ့လူတွေရှုံးသွားတကယ်သူတို့ရသွားတဲ့အခါမှာဂျာမနီကစီးပွားရေးကဘာမှာဥထောင်လာသူပဲထောင်တက်သွားတာကဘာမှာ96နောက်ပိုင်းမှာစီးပွားရေးကြီးကျယ်ထောင်တက်သွားတယ်ကဘာမှာယူရိုဆိုတာအခုချိန်ထိအမေရိကန်ဒေါ်လာထက်အခုချိန်ထိမြင့်ကဘာမှာယူရိုပတ်စံကဘာမှာအမေရိကန်ဒေါ်လာထက်မြင့်အမေရိကန်ဒေါ်လာကိုအမေရိကန်တစ်နိုင်ငံမှာပဲသုံးတယ်ကျန်တဲ့နိုင်ငံတွေမှာလဲပြီးသုံးရတယ်ဘယ်နိုင်ငံသွားအမေရိကန်ဒေါ်လာကိုလဲပြီးသုံးရတယ်ယူရိုဟာနိုင်ငံတော်တော်များများမှာအသုံးပြုလို့ရတယ်မှုဖြစ်တယ်ယူရိုပတ်စံတခြားပတ်စံတွေမတူယူရိုကသူတစ်နိုင်ငံနဲ့သုံးတာမဟုတ်ဂျာမနီကပဲထုတ်တယ်ဒါပေမဲ့ဂျာမနီတစ်နိုင်ငံနဲ့သုံးတာမဟုတ်နိုင်ငံတော်တော်များများသုံးတယ်ယူရိုကတကယ်ပဲငွေကြီးနဲ့ပြောရင်ခိုင်းပါတယ်ဈေးလည်းမြင့်သူ့နိုင်ငံမှာရှိတဲ့တတောင်းစားတော်မှာသူ့နိုင်ငံကသူ့နိုင်ငံသားသူတို့စတက်တော့တတောင်းစားမရှိသူများနိုင်ငံကတတောင်းစားပဲသူတို့စီလာတောင်းရကြည့်သူပြောတဲ့အတိုင်းသူဖြစ်လာတယ်စီးပွားရေးမှာကဘာမှာသူထုတ်တဲ့ပစ္စည်းဟာတခြားနိုင်ငံထုတ်ပစ္စည်းတဲ့ဈေးဘယ်မှာမဆိုပိုကြီးတယ်စပင်ညက်တာတော့မှသူ့ကတ်ကြီးနဲ့ညှိဈေးကြီးကျွန်တော်နိုင်ငံခြားတနိုင်ငံရောက်တော့စပင်ညက်ဆိုင်သွားကျွန်တော်စပင်ညက်ဆိုင်မှာကျွန်တော်ဈေးဖတ်ဘလောက်စပင်ဆိုရင်ဘလောက်ဘာလို့ဘလောက်ဈေးဖတ်ပြီးတော့ဟုတ်ပြီညှက်လိုက်လို့ပြောလိုက်တယ်သူညှက်လိုက်ထိုင်ကောင်မှထိုင်လဲထိုင်ပြီးတော့သူကတ်ကြီးနှစ်ခုပြဘာနဲ့ညှက်မလဲညှက်ချင်တာနဲ့ညှက်ပေါ့ဒါပေမဲ့တခုတော့လက်ညှိုးထိုးရတော့မယ်လေအဲ့ဒါကျွန်တော်ထိုးလိုက်တာကိုကတ်တာနဲ့ညှက်လိုက်လို့ပြောလိုက်ဘာမှလည်းမမြင်ပါဘူးကတ်ကြီးပဲတွေ့တာပဲဒါနဲ့ညှက်လိုက်လို့ပြောလိုက်ညှက်လိုက်ရောညှက်လဲပြီးရောပတ်စံရှင်းဆိုတော့ तू ရေးထားတဲ့အတိုင်းပဲကျွန်တော်ထုတ်ပေးလိုက်ပြအန်းတော့နည်းနည်းပဲအန်းဟဲ့နေရေးတာအဲ့လောက်ဘာလို့ဒီလောက်ပဲအန်းနေရဟိုကတ်ကြီးနဲ့ညှက်ခိုင်းလို့ဘာဖြစ်လဲကတ်ကြီးကိုအဲ့လိုဖွင့်လိုက်ကတ်ကြီးကိုဟာဒီမှာကြည့်ရစာလက်ညှိုးထိုးပြ made in Germany ကွာဂျာမနီနဲ့ညက်ဘာနဲ့ညက်ပေါ့ဘယ်ကတ်ကြီးနဲ့ညက်ပေါ့ဟိုမှာရေးထားတဲ့အတိုင်းယူပေါ့ဟိုမှာရေးတဲ့ကတ်ကြီးကဂျာမနီကတ်ကြီးမဟုတ်ဘူးနင်လက်ညှိုးမထိုးတဲ့ကတ်ကြီးကအိုက်စေးနင်လက်ညှိုးထိုးတဲ့ကတ်ကြီးကဈေးကြီးတယ်လေအိုက်ကလေးကအိုက်စပင်းကောင်းတော့မလျှော်တော့ကောက်ပြီးတိုင်းတတိယနဲ့ဂျာမနီတော်တော်ရက်ဆက်တယ်ကဘာမာဒီသူပစ္စည်းကသူများပစ္စည်းတဲ့ဈေးကြီးကြည့်သူပြောတဲ့အတိုင်းငွေကြီးနဲ့ပတ်သက်လာရင်ကဘာမှာဥထောင်လာအဲ့ဒါဂျာမနီရောက်တော့တစ်ခေါက်တတောင်းစားတွေ့တော့ကျွန်တော်ကလည်းဘာဖြစ်ဖြစ်လေတွေ့တော့လဲအကျွေးသူပေးလိုက်တာပေါ့ကျွန်တော်ကသူခွက်တယ်ပါလေကျွန်တော်ဂျာမနီကလူတွေနဲ့ဟို shopping သွားတာတွိုင်းနဲ့တတောင်းစားတွေ့တော့ထဲလိုက်ဟာတတောင်းစားအိုလိုက်ဘလောက်အိုဟာဘာဖြစ်လဲမသိဘူးလက်ဖြတ်ဒါနဲ့အဲ့ဒီလူကလည်းတော့ဘုလူကမေးဘာဖြစ်လဲ
ဘာပစံထဲလိုက်လောက်ထဲလိုက်2ယူရိုထဲပထဲရဘူးတောင်းစား2ယူရိုတဲ့သူစိတ်ဆိုးတာပေါ့ဒီကတောင်းစား2ယူရိုမြူးလေဟာဘယ်တိမလဲလက်တဲ့ပြန်လေးရတာ2ယူရိုဆိုငါတို့ပမာပြည်မှာ4000လောက်ရှိတယ်တောင်းစား2ယူရိုဆိုကောက်ပါခေါက်လို့ရတယ်နော်2ယူရိုစိတ်ဆိုးဆဲတာဟုတ်မလို့ငါတောင်းစားစိတ်ပြင်းဒါတော့ဂျာမနီမဖြစ်နိုင်ဘူးဒီကြီးစားဘလို့လဲစီးပွားရေးမှာဥထောက်ပါဂျပန်ပြောပြဂျပန်ကလေကားလုတ်တာကားထုတ်တာတစ်နှစ်ကိုသိမ့်ချီတဲ့ကားတွေလုတ်ကပောက်ပို့အမေရိကန်ပို့ဆိုတော့အမေရိကန်ကလေအဲ့လောက်သိမ့်ချီတဲ့ကားတွေကိုအမေရိကန်အဝယ်ဂျပန်ကားတွေဘာဖြစ်လို့ဝယ်လဲအမေရိကန်မှာနေရာတွေအကျယ်ကြီးအလုတ်သမားတွေအများကြီးကိုယ့်ကိုလှုပ်လိုက်ပါလားကားသူတို့လည်းလှုပ်တာပဲပိုတော့ကောင်းနေတယ်သူတို့ကားဘာဖြစ်လို့ဂျပန်ကိုမှားနေလဲနိုင်ငံခြားပတ်စံလက်ကားကုန်ကိုယ့်ကိုလှုပ်လိုက်ပြီးရောကျွန်တော်တခြားရှင်းပြတယ်အဲ့ဒီလူတရားအမေရိကန်လူကဂျပန်ကိုအဲ့ဒီကားတွေတိတ်ချီပြီးအော်တာမှလည်းဂျပန်နေမောနေတာပဲလုံးရအဲ့ဒါပဲလုံးနေတာတခြားစဉ်းစားဖို့အချိန်ရှိတော့အဲ့တော့လှုပ်အဲ့ပတ်စံပေးပြီးဆိုရင်အမေရိကန်နေတစ်နှစ်ကိုလေမြန်ဘယ်နှစီးဆိုဂျပန်ပြန်ရောက်လိုက်အရင်ကြည့်သွားတယ်ဂျပန်ကိုလေပြန်နေအမေရိကန်နေပြန်ရောက်သူတို့ကတစ်နှစ်လုံးဒါပေမဲ့သူတို့ရောက်မဲ့လေပြန်အမေရိကန်တစ်နှစ်လုံးလုပ်เสียမလို့နည်းနည်းပဲလှုပ်လိုက်ရောက်လိုက်အရင်ကြည့်သွားတော့ဂျပန်တစ်ချိန်လုံးဒါပဲလုပ်နေရတော့သူကတခြားစဉ်းစားဖို့အချိန်မရှိတော့လူကအားရင်စဉ်းစားတယ်စဉ်းစားရင်သူများနိုင်ငံကိုတာရင်လဲတာသွားနိုင်တယ်ဒါကြောင့်မလို့နိုင်ငံရေးမှာ policy မှာလူကိုစဉ်းစားချိန်မပေးရအောင်စဉ်းစားချိန်မပေးလေ तू ကဘာမှ तू မစဉ်းစားဖို့အချိန်များတော့ तू ကြိုက်တယ်လို့အုပ်ချုပ်လို့ရတယ် तू မတိုးတက်တော့အလုတ်များပေးထားလိုက်မုတ်လင်မရတဲ့ဗမာပြည်မှာရှိတယ်မုတ်လင်မရလေဒီလိုလုတ်ဘန်းနဲ့မှလေဟိုကထက်ရေးထက်ပြန်လာဟိုကပြန်ထက်လာရော့2000ဘိုးဆိုအဲ့ကောင်အလုံးတွေရှုပ်ပြီပြလိုက်တပီးလောင်းမလုံးမလဲဟိုကအလုံးတွေရှုပ်မမောတော့ဒါပဲသူကလေဒါဖွင့်မဲ့စားလက်ဖေးဆိုင်ဖွင့်ပုံရက်တယ်ဟိုလက်ဖေးဆိုင်ကအလကအယောင်ကြတော့မယ်သူလုပ်တာသူကောက်ဖွင့်လိုက်အောင်မအယောင်ပဲမျှသွားမယ်မလားဒါကြောင့်လက်ဖေးဆိုင်သမားသူ့မစင်းစားအောင်လေရော့3000ဘူးသွားထုတ်ချအဲ့ဒါနဲ့ပဲထွေးနေပြန်ပြီးမိုးချုပ်မောပြီးအိမ်သွားရော့သူဒါပဲလွတ်ဖွင့်လို့ရသွားရောဒါမုတ်လင်များနဲ့ပြောတယ်ဆိုတော့ကပ္ပနိုင်ငံရေးတွေကလည်းလူတွေကိုမလုပ်လိုက်ပြီလေစဉ်းစားချိန်မရအောင်အလုပ်တွေများနေအောင်လုပ်ပေးလိုက်ကပ္ပမှာနော်ဒီလောက်ဆိုရင်ကိုယ့်ကိုစဉ်းစားလိုက်ပေါ့တိတ်လွယ်တဲ့ဟာတွေရှိတယ်ဒါပေမဲ့အစိုးရတွေဟာလွယ်တဲ့ဟာတွေမပြဘူးလျှို့ဝှက်ထားတယ်လေလွယ်လေးပဲလုပ်လိုက်ပါလားမရဘူးတယောက်တည်းလုပ်ရင်ဒီတောက်တစ်ခုကိုဖြိုရင်လူတယောက်နဲ့ဗတ်ဖိုးတစ်စီးဆိုရင်2ရက်နဲ့ပြီးတယ်အဲ့ဒါမပြဘူးဟာလူ300လုံးအားပေးချချွေးရပြတလားကြတယ်စဉ်းစားချိန်လုံးမိုးလဲချုပ်ကထမင်းစားပြီးထမင်းပကံမှာပဲငိုက်ပြီးအိတ်တော့မိုးလင်းတော့ပေါက်ပြားပြန်ကိုက်ဟိုဗတ်ဖိုးဝယ်လွယ်လားလွယ်လေးမပေးဘူးတွားပေါက်ပြားနဲ့စက်တွားနိုင်ငံရေးစဉ်းစားဖို့ချိန်မရှိတော့ကြည့်အဲ့ဒါကြောင့်လွယ်တဲ့နည်းတွေရှိတော့လေအဲ့ဒါတွေကိုပိတ်ထားလိုက်အလုံးမြောင်းခိုင်းလိုက်
ဒါဆိုသူတခြားစဉ်းစားလို့မရရင်သူကောင်းကောင်းအုပ်ချုပ်လို့ရတယ်အဲ့တော့အမေရိကန်ဂျပန်မော်တော်ကားတွေအော်ဒါပေးလိုက်တာဂျပန်ကြီးရှာထွက်တယ်ပြီးမှသူ့လေမြန်အသာလေးရောင်းလိုက်အရင်ဒီကမြတ်တော်ပြတ်တယ်ကြည့်အဲ့တော့ဂျပန်အခုတိလေမြန်မထုတ်နိုင်တကယ်ဆိုသူတို့အုံနောက်ကောင်းတာပဲစဉ်းစားချိန်ကိုမရခင်ဗျစဉ်းစားချိန်ရမှလည်းလုပ်လို့ရမှာပေါ့ဟုတ်လားစဉ်းစားချိန်မရှိဘယ်လိုရမလဲအဲ့တော့ဂျပန်ကအမေရိကန်လေမြန်ရောက်တရက်ကြတော့အမေရိကရောက်တော့ကျွန်တော်အဲ့ဒီကျန်းစာသွားတင်နေမျိုးရလူလေကျွန်တော်လေမြန်ထုတ်တဲ့နေရာလိုက်ဖို့ကျွန်တော်သွားကြည့်တော့သူတို့ဒေါ်လာဘယ်လောက်လဲသူပေးရတယ်အဲ့ထဲဝင်သူတို့ကဒီမျိုး3-4မျိုးစာရှိတယ်သူတို့ရဲ့ဝင်ကြီးကြီးအဲ့လေမြန်ထုတ်ပြီးတော့လေမြန်ပြန်ပြပြီးမှရောင်းရတာဟုတ်ဆိုတော့မျိုးကြီးပေါ့သူတို့လေမြန်ထုတ်တဲ့နေရာဒါကြောင့်သွားကြည့်တော့အသေးစိတ်ရှင်းပြတယ်သူကအတောင်မှန်ဘလို့လုပ်လဲဘိန်းကိုဘလို့လုပ်လဲပိုင်လော့ထိုင်ကောင်ကဘလို့လုပ်လဲလျှက်စစ်မီးကိုဘလို့တွဲတယ်ပြန်နေရင်မိုးချိုးပြည့်ရင်လျှက်စစ်တည်သွားမယ်တည်သွားရင်automatic မီးလင်းတဲ့ဟာရှိတယ်ပန်ကာရက်သွားရင်ဘလို့ तू အကုန်ပြတယ် तू ပြောတဲ့အထဲမှာပြက်ကြတာမပါဘူးဒါပေမဲ့ဘာလို့ပြက်ကြလဲတော့ငါလည်းမသိဘူး तू ပြောလိုက်ရင်တခါတည်းဘာမှမဖြစ်တော့မယ်ပုံပဲအကုန်ရှင်းပြသေးလေးရှင်းပြကျွန်တော်ရှောက်ကြည့်အကျော်တငယ်ချင်းကမေးတယ်ငါတို့ဝယ်ရလားတဲ့သူကလေကျွန်တော်တငယ်ချင်းရတယ်နော်ဒီအောက်ဆရာတယောက်ပါဆိုငါတို့ဝယ်ရင်လည်းငါတို့ကဗမာပြည်ရလာတာရလားတော့ရတယ်တဲ့ရောက်ပေးမယ်တဲ့ကိုယ့်ကိုမောင်းသွားတဲ့ကျွန်တော်လည်းအကြပခတငယ်ကျိုးပြောတယ်နင်ဝယ်ပြီးမောင်းလို့ငါတော့မလိုက်ဘူးလို့အဲ့တော့ဒါအကုန်ပြပြီးပြီပေါ့တခုကြံခဲ့အင်ဂျင်ကြံခဲ့ပန်ကားလေးလဲတဲ့အင်ဂျင်ပေးနာလေးအင်ဂျင်အလုံးအဲ့ဒါသူရှင်းပြတဲ့ထဲမှာမပါဘူးဒါမေးဒီအင်ဂျင်ကြောင်းလည်းမပြောဘူးအဲ့ဒီအင်ဂျင်ငါတို့မလုပ်ဘူးဂျာမနီကနေဝယ်ရတယ်လေမြန်ဘေးကအင်ဂျင်အလုံးရပန်ကားလဲတဲ့အင်ဂျင်ကဂျာမနီကနေပို့ချမ်ပီယံ A7 လောက်လေပြီနော်ဒီအလုံးမပိုင်ပြလို့မှရတယ်ကောက်စားရုံပဲပါစပြီးပြီချိုက်တလောက်လို့အမေရိကအင်ဂျင်ကဂျာမနီကသွားတာကဘာမှာအကောင်းဆုံးတန်ဂျာမနီနဲ့ထွက်ဒီအဲ့ဒီတော့တကယ်ပဲကျန်းစာကပြောတဲ့အတိုင်းဂျာမနီဟာစီးပွားရေးမှာပဲဖြစ်လာလေတကယ်ဥထောင်တာတကယ်ထောင်တာသူစီမှာရှယ်ယာမထည့်ပဲနဲ့တော့လူတယောက်ဟာစီးပွားရေးအစင်မပြေနိုင်သူနဲ့ပူးတွဲမလုပ်ရင်တော့စီးပွားရေးမထောင်နိုင်ဂျာမနီနဲ့ပေါင်းမှပဲစီးပွားရေးကတိုးတက်လာလို့ရှိတယ်သူစီမှာပစ္စည်းဝယ်မဲ့လူကအရင်ကတည်းကသူစီမှာ member ဖြစ်တာ member မဖြစ်တဲ့လူကဝယ်ခြင်းရင် member စီကနေတစ်ဆင့်ဝယ်ရတယ်အဲ့တော့အဲ့ဒီ member automatic ကောက်စားလို့ရတယ်ပဲဒီအဲ့တော့ကဘာမှာရှိတဲ့တော်တော်များများနိုင်ငံတွေကသူနဲ့ပူးပေါင်းဒါကြောင့်မို့ပူးပေါင်းရင်ဒီတိုင်းမရဘူးပတ်စံအရင်ပေးရတယ်ဆိုကဘာမှာရှိတဲ့ပတ်စံတော်တော်များများကိုသူစုလိုက်ဂျာမနီအဲ့တော့ကျန်းစာကပြောတဲ့အတိုင်းမြင်းအနက်စီးပွားရေးနဲ့ပတ်သက်ရင်သူဘာလုပ်လာမလဲသူချဲလေလာတော့စီးပွားရေးနဲ့ပတ်သက်ကြည့်ဒါကြောင့်မလို့အဲ့ဒီငွေကြီးရေးပဲအဓိကပတ်စံအဓိကဂျာမနီကငွေကြီးနဲ့ပဲလူကိုစုပလိုက်အဲ့တော့အဲ့ဒီစနစ်ကအခုတိရှိလားငွေအဓိကပဲအဲ့တော့တင်ဘလောက်ပဲခရစ်တော်ယုံဘာဖြစ်ငွေနဲ့ပဲငွေမရှိဘာမှလုပ်လို့မရဘူးငွေကအဓိကဆိုတဲ့စနစ်ဂျာမနီကနေသွားတယ်အဲ့တော့အဲ့ဒီစနစ်ကအခုတော်တော်များများလူတွေစီကိုရောက်တယ်
ပတ်စံပဲရည်ကြီးတယ်ဖယားအရေးကြီးဘာလဲပိုက်ဆံပဲရည်ကြီးဒါကြောင့်ကျမ်းစာမှာပါတဲ့ဟာအားလုံးကိုလွတ်လွတ်လပ်လပ်ဟောလို့မရတဲ့နိုင်ငံတွေမှာဂျာမနီပါတယ်အားလုံးလွတ်လွတ်လပ်လပ်ဟောလို့မရဂျာမနီကအများကြီးထိတ်ချုပ်ထားပြီးတဖြည်းဖြည်းကျမ်းစာထဲမှာပါတဲ့အရာတချို့ကိုဖျားကြောင်းနဲမှာပဲသူဟောရတယ်အပြစ်မှာဟောလို့မရဒီလိုနေရာမှာဆိုဟောခွင့်မရှိအစိုးရကြီးညာထားပြီးသားတချို့ကြံပိုက်တွေကိုလွတ်လွတ်လပ်လပ်ကြိုက်ပဲဝေငှခွင့်ရှိအလွယ်ဆုံးတစ်ခုပြောလိုက်အလွယ်ဆုံးတစ်ခုမညီတဲ့တဘောမထရလွတ်လွတ်လပ်လပ်ပြောလို့ဗမာတွေကြားထဲမှာပြောလို့ရတယ်ဘာလို့လဲဗမာတွေကဘာဥပဒေမှမသိဘူးသူကအလုံးလုံးမယ်ပြီးစားပြီးအိမ်မယ်ဗမာပြည်ပို့မယ်ပြီးစားမယ်ပြီးအိမ်မယ်ဆူတောင်းတဲ့အခါမိုးလင်းမှအာမင်ထူလိုက်ပြီးတော့ဘာလို့လဲဆိုဆူတောင်းအိပ်ပြောသွားတာလေအာမင်မထူလိုက်ရတော့မနက်မှထူလိုက်ဒါကြောင့်နိုင်ငံသားရောက်တဲ့ဗမာပြည်သားတိုင်းကကိုနေတဲ့နိုင်ငံရဲ့ဥပဒေကိုမသိဘူးဘာလို့လဲဆို तू ကနိုင်ငံတွေအများကြီးပြောင်းပြီးမှရောက်လာတာလေဆိုတော့ငကိုကလေးကလည်းနိုင်ငံနဲ့ပတ်သက်တဲ့ဥပဒေငါတို့ဗမာပြည်မှာနေတာတော့မစိတ်ဝင်စားပါဘူးဗမာပြည်ဥပဒေကိုမသိတာအများကြီးပဲဘာမှမသိဘူးမာပြည်ဥပဒေရှိကိုမသိဘူးတော့ရုံရောက်မှသိတာကျွန်တော်ရုံရောက်မှရုံရောက်သွားသေးတယ်ဥပဒေအဲ့ဒါရုံမှလေကျွန်တော်ဘလို့ရုံရောက်လဲပြောပြကျွန်တော်လူတယောက်သိတယ်ဟိုတနိုင်ကလူတယောက်မြကြီးနားမှာလာသိခရိယန်တယောက်လာသိတော့သူအမျိုးမရှိဘူးလေအမျိုးမရှိတော့ဗုဒ္ဓဘာသာတယောက်ကသူ့ကိုခေါ်လာပြီးမှဆေးဥမှာလာထားတာဆေးဥမှာသေသွားတော့အဲ့ဗုဒ္ဓဘာသာလန့်တော့အတုပချဈေးကြီးတယ်လေမြကြီးနားမှာအတုပချပစံအရန်ပုံတာစော်ဖြစ်ဘူးဆိုအဲ့ဗုဒ္ဓဘာသာအဲ့အလောင်းအဲ့တိုက်ထားပြီးထွက်တော့ဆရာဝန်ကကဲဘယ်လိုလုပ်လဲကဲဒီအလောင်းပိုင်ရှင်လည်းပြလာတော့အဲ့ဒါနဲ့သူကခရစ်ယာန်တော့ဟုတ်တယ်ဆိုတော့သိတော့ဆေးဥမှာရှိတဲ့ဝန်ထမ်းတယောက်ကခရစ်ယာန်အဲ့ဆရာဝန်ကမိတယ်ဘယ်လိုလုပ်နေတော့ခရစ်ယာန်တယောက်သိဆေးဥမှာရှင်းမလိုက်ရဘူးနေအောင်နဲ့ကျွန်တော်ဖုန်းဆက်ဆရာရဲ့ခရစ်ယာန်တယောက်သိတယ်ဘယ်လိုလုပ်လဲအဲ့အလောင်းပိုင်ရှင်လည်းလစ်သွားပြီအဲ့ဒါနဲ့ရတယ်လို့တကြိုပေးမယ်လို့ဆရာဝန်အမိတ်တော့ပေးဖို့လို့ငါတို့အမိတ်ပေးလုပ်ပေးမှာပေါ့မဟုတ်ရင်ဘာမှမသိညာမှမသိဆရာဝန်ရတယ်ယူသွားလိုက်ကျွန်တော်သွားအတုပချပြီးလိုက်ချီနာအတုပလည်းချလိုက်တော့ဟာပြန်လာတော့ဟိုမှာခရိယန်တစ်ဖွဲ့နဲ့တင်ញိုင်းကုန်းမှာစုံရောပြန်ထွက်တော့မင်းတို့ဘာလို့တကြိုလဲတဲ့ဟမ်ဘာလို့တကြိုလဲဆရာဝန်ဖုတ်ဆက်တယ်လေအတုပချမယ်လို့ရှိလို့အတုပချတယ်အဲ့ဒါငါတို့နဲ့ဆိုင်နေတယ်ဟာအလောက်လေရဖြစ်စရာမလိုပါဘူးဒါအလောင်းပဲကြောက်စိတ်လည်းမဟုတ်ဘလောက်ကြီးကျယ်လူအောင်အဲ့ဒါနဲ့အတုပချပြီးပြီဆိုတော့သူတို့ယုံမှာတိုင်လိုက်တော့စံတိုးမြို့နယ်ယုံရောက်သွားတယ်ရောက်တော့စကားပြောတော့မြို့နယ်လူကြီးနဲ့လက်သူအတုပချဘသူကခွင့်ပြုတယ်ဆရာဝန်ကပြောလို့ဆရာဝန်ဖုတ်ဆက်ဟုတ်လားဆရာဝန်ဟုတ်တယ်တဲ့ဆရာဝန်လက်ထဲမှာရှိတယ်အဲ့ဒီအတော်ကြီးကလူပိုင်ရှင်မဲ့အားလုံးကဆေးရုံမှာပိုင်ရှင်မဲ့ဖြစ်သွားရင်ဆရာဝန်နဲ့ဆိုင်ဆရာဝန်သူကြိုက်တယ်လို့ဖြေရှင်းလို့ရအဲ့ဒါနဲ့ကျွန်တော်ပေးလိုက်တာဆရာဝန်ကပြောပေးလိုက်တော့ကျွန်တော်လွတ်သွားတယ်ဒါနဲ့ပါပြန်တစ်ခါညှိလဲဆိုတော့အတုပချလိုက်စီရှိလားခရိယာမှာအတုပချတာလိုက်စင်လို့လူတိုင်းချလို့မရပြန်အဲ့ဒါခရိယာတွေကလှုပ်ထားတာလေလှုပ်ထားတာလည်းမှန်တယ်လှုပ်စားတာလည်းမှန်တယ်တူတူပဲနော်ဒီအတုပချတာများကွာဘာခတ်လဲမဟုတ်လားသူကဘာမှတောင်းဆိုတာမှမဟုတ်လားဒီသိသွားတဲ့လူကအဲ့ဒါကိုလိုက်စီရှိလာဟာဒုက္ခတော်သေးတယ်ဘိုးတော်ကရထားတဲ့တရားဟောဆရာကတ်တစ်ခုရှိတယ်ကြောင်းကလောင်မှာတွားယူပြီးပြတယ်ဘာရှိတယ်တော်သေးတယ်အဲ့မှာပါလို့အတုပချလို့ရတယ်ဒါမဲ့ကျွန်တော်ကစကားပြောတော့အဲ့ဒီယုံကစပွဲမှာကျွန်တော်ကဒီလိုလုပ်အလကားကနေစပွဲကိုအဲ့လိုလုပ်တယ်စကားပြောရင်အများတိုင်းအဲ့လိုလုပ်လိုက်အဲ့လိုပဲလုပ်တော့ယုံကကျွန်တော်တရားဆွဲယုံစပွဲမှာအဲ့လိုမလုပ်ရဘူးငါမသိတာငါလောနဲ့ကြောက်ပြီးတာလည်းမဟုတ်ငါလည်းပဲသိတယ်ယုံကစာရောက်လာအောင်အိမ်
ဘာလို့လဲဆိုတော့ယုံမာတဲ့မထိလေးစားလုပ်တယ်အဲ့ဒါပုံမှရှိအဲ့လိုသွားလုပ်အဲ့ဒါဖြည့်ရှင်းရစီတယ်ကြည့်ဆိုကျွန်တော်ပြောချင်တာဥပဒေရလဲငါတို့အကုန်သိလားဘယ်သိမလဲတီဦးခုတရားဟောလဲမားတာတွေလည်းအများကြီးပဲလေဥပဒေနဲ့မကိုက်တာတွေဒါပေမဲ့ကိုပဲသိမလဲဘုရားသခင်လည်းယေရှုတော်ကြောင့်ပွဲကာထားတော့လွတ်သွားတာပေါ့ဒါပဲလေဘယ်နိုင်ငံသွားဟောမားတာပါဗမာပြည်မှာဟောလဲမားတာပါတာပဲဟောလဲပါတယ်ရေးလဲပါတာပဲရေးရင်လည်းစလုံးပေါင်းနေလွယ်နေအများကြီးပါတာပဲဒါမရိုက်လို့ပတ်စံမကုန်တာဒါရိုက်အများကြီးကုန်ပါဆိုတော့ဟုတ်နိုင်ငံခြားရောက်တဲ့တို့မြန်မာပြည်သားတွေလည်းအဲ့ဒီရောက်တဲ့နိုင်ငံရဲ့ဥပဒေအားလုံးကတို့သိမလားမသိဘူးမသိနိုင်ဘူးအဲ့တော့မညီတဲ့တပူမထိုင်ရအပြစ်မှာခေါ်လို့ပြဂျမ်နီရဲ့ကြည့်ပြီးရင်ဘလောက်ပဲအတူနေဘယ်သူမှပြောခွင့်မရှိဘူးနေခွင့်ရှိကျန်းစာနေခွင့်မရှိဘူးဒါပေမဲ့အဲ့ဒါမပြောအောင်ပြောရင်အဲ့ဒီလူကအစိုးရကိုတိုင်လိုက်ရင်ပြောတဲ့တရားဟောဆရာကိုအစိုးရတရားဆွလို့ရ church အချိန်မှာသူ့ရဲ့ဖျားချက်ကိုအစီအစဉ်ပေါင်းအတွင်းထဲမှာပဲပြောခွင့်ရှိအဲ့ဒီအပြင်မှာပြောခွင့်မရှိဘာလို့ဆိုအစိုးရခွင့်ပြုထားပြီးသားဘလို့နေကြသူ့တဘောပဲဥပဒေကသူတို့ရဲ့အရေးကြီးတာကငွေပဲဒါပဲဒါဆိုတဖြည်းဖြည်းငွေကြီးကြီးကနှုတ်ကပတ်တော်ကိုစန့်ကျင်တဲ့နေရာမှာနေရာယူလာပြီလားယူလာပြီကဘာကြီးမှာနော်အဲ့ဒီဥပဒေလွှမ်းမိုးမှုကဟိုးနိုင်ငံတော်တော်များများကိုရောက်သွားပြီခုဘလောက်ထိဖြစ်လာပြီလဲဆိုလို့ရှိရင်လူကတရိစ္ဆာန်နဲ့လက်ထက်တဲ့အစစ်နဲ့ဖြစ်သွားပြီဖြစ်တယ်ညာဖြစ်တယ်ပြောလို့မရဘူးပြောခွင့်မရှိတော့တရိစ္ဆာန်နဲ့လက်ထက်လို့ရတယ်တချို့နိုင်ငံတွေမှာစကြည့်တရားရုံးမှာလက်မထက်မချင်းအမေရိကမှာဆိုရင်တူနေခလေးမွေအဲ့ဒါလင်မယားမခေါ်ခလေးမွေလို့ရတူနေလို့ရအစိုးရကျွေးတယ်ကျွန်တော်နယူးဇီလန်ရောက်တော့နယူးဇီလန်မှာစပင်ညက်ကျွန်တော်ကိုလိုက်ပို့တဲ့မိတ်ဆွေကအဲ့စပင်ညက်တဲ့လူမေးတာမင်းဘယ်လိုလဲတဲ့ဒီအသက်ရွယ်ရောက်ကလေးဘယ်နှယောက်ရှိပြီလဲမေးတော့ငါမှာတဲ့သူကပြောတယ်ငါမှာမီးလေး3ယောက်ရှိတယ်ကွာတဲ့စပင်ညက်တဲ့လူကပြောမီးလေး3ယောက်ရှိတယ်ငါတော့မီးမရသေးဘူးတဲ့ကျွန်တော်မိတ်ဆွေဒါဆိုမင်းမိမရောဘာလူမျိုးလဲငါအိမ်တောင်တော့မကြဘူးကျွန်တော်စပင်ညက်နဲ့ကြောက်တယ်အိမ်တော့မကြဘူးမီးရ3ယောက်ဘလို့ဖြစ်တာကျွန်တော်နားမလဲဘာလို့နားလဲအိမ်တော်ကြိုက်မှာကလေးမမှာပေါ့ဟိုအာနာကောင်အဲ့ထက်ပို့ပြီးအစစ်မြင့်မြင့်နားလဲကျင်တော့ကလေးမကြီးမအိမ်တော်ပြန်ကြတယ်ဒါလည်းမျိုးရှိတချို့ကလေးတွေမွေးပြီးမှချက်မှလက်ထက်ကြတယ်လေဒါမျိုးရှိခုတော့ကြီးတော့ရှိတယ်အိမ်တော်မကြသေးဘူးတို့နားအော်တော့ဘလို့ဖြစ်တာလဲအဲ့ဒါကျွန်တော်မိတ်ဆွေကပြောတယ်ဟုတ်တယ်တဲ့ဒီနိုင်ငံမှာရုံးမှလက်မထက်မချင်းလင်မယားလို့ပြောတယ်ကလေးတော့ရှိတယ်မိမမရှိဘူးဒါပဲဒါဆိုနှုတ်ကပတ်တော်နဲ့ညီလားစန့်ကျင်ဒါနှုတ်ကပတ်တော်လက်မခံဒါပေမဲ့အဲ့ဒါသူ့ကိုကျွန်တော်သွားပြီးတော့မှားတယ်ဘာညာသွားပြောအစိုးရကျွန်တော်တရားဆွဲလို့ရသူ့အစိုးရခွင့်ပြုတယ်ငွေပဲအဓိကဒါပဲပတ်စံမယ်ဒါဆိုရင်ဖျားထက်ငွေကပိုအရေးကြီးတယ်ဆိုတဲ့ဝါဒကအခုပြတ်နေပြီလားပြတ်တယ်ဂျာမနီကနေငွေကြီးပဲဂျာမနီကနေတော့ငွေပဲအဲ့ဒါဖျားထက်ငွေကိုဦးစားပေးတဲ့စနစ်အခုအဲ့ဒီဥစ္စာကအေးပြတ်လာပြီအခုကျွန်တော်တို့ကိုယ်တိုင်နဲ့စဉ်းစားကြည့်ဖျားထက်ငွေကနေရာယူလာပြီလားစံတေပြားရှိကုန်မလားအလုံးလုံးစဉ်းစားခရစ်စမတ်မှာနှစ်ဆရဘယ်လိုလုပ်ဖျားကြောင်းသွားငါအလုပ်သွားဆရာဦးလာပြီးတော့ဟဲ့နေမေးစရာလားငါတော့အလုပ်သွားမလုပ်ပါစို့
tu le lu dua ma na saya lu ke ni atau mia ma payah teh ngui bapa kita bila ni ayu bapa ada nanya jauh tuan payah sekolah mia bu tu tidak ai kerja ai nanya tuan payah sekolah mesti kapa ma lawa payah sekolah mesti ada nanya sih payah dong lawa mesti ada nanya sih Christian church lawa mesti ada ai nanya ni sih kapa ma church mesti ada tu tidak kan itu tuara Kuma tuan tu payah sekolah mia tu tidak tuala tuaga ni siayu sudah kai dua ada pematian ngau tong kai ngau kong kau ma payah sekolah mia ada ni tua punya ngau sudah kai lah ha yang ni bu ama cip lolo kalau tu bawa ma payah ni mui ba ye ji ni mui be ni cip yau dua ai này là đi cho nó piang toa tôi đấy rồi xem một con sự đóng bên mẹ nhớ gì mà bên này xia đấy zakat biar tu bên đóng lại à biết rồi mà rồi sự đóng nào tôi tin là khiếp rồi mà đóng đấy luôn lâu không đóng bên lâu không đóng bên bia bảo là số mà đóng à cô khai nhận biết đấy rồi mà bỏ luôn ông nia đấy này này gì turu ni ka bama pi ma tinတော်တွေကလူတွေဒါမဲ့ဘဝအခြေအနေမျိုးမျိုးကြောင့်ဖယားနဲ့ငွေဘာလို့လဲလဲလိုက်အဲ့လိုနိုင်ငံတွေပေါ်လာပြီလားပေါ်လာငွေရဲ့အဓိကအဲ့လိုဖြစ်လာဘယ်လိုလုပ်အဲ့ဒီစနစ်ကအခုကိုသားသမီးတွေစီရောက်လာပြီနော်ရောက်လာပြီအဲ့ဒါEuropeနိုင်ငံတစ်ခုမှာနာမည်မပြောဘူး Europe နိုင်ငံဒါစာမေးပွဲသားဖြစ်မှာလေစစ်တောင်းပေးလိုက်ကျွန်တော်ကလေလူတိုင်းကိုစုမတောင်းပေးဘူးတောင်းပေးပါစစ်တောင်းနေဆိုအချိန်ကုန်လားကုန်တာဗောချက်မှာလေအားလုံးအဲ့ဒါပါယေရှုကိုယ်တိုင်ပြောတယ်ကျွန်ုပ်ဒီလူတိုင်းအတွက်ဆုတောင်းပေးသည်မဟုတ်ပါတိချပါတယ်ကျမ်းစာဆုတောင်းတာကိုတန်ဖိုးမထားတဲ့ဘာသွားတောင်းပေးလေးပုံငါပဲဖတ်တယ်ကော်ဖီပဲတိုက်တယ်သွားသက်မှာဗမာကြီးမှာပြန်တော့အများကြီးဘာလို့မအဲ့ဒါလည်းကျွန်တော်ကြည့်လိုက်သူကလေးကဘာပြောလဲဆူတောင်းလို့အောင်မယ်ဆိုရင်စားတော့ကြက်တော့ဘူးတဲ့ဟာသူ့ဖေဘာလို့အောင်မသိကျွန်တော်လည်းအာနာခလေးလေဟာသွားပြီဆိုရင်သူရဲခေါမှာသူခလေးလဲဆူမရကျွန်တော်လည်းသူအာနာအဲ့ဘာမှပြလာဘယ်လိုလုပ်ဖျားထက်ငွေဘာဖြစ်လဲဦးစားပြီးအခုရှိတဲ့အလောက်ကဝင်ငွေသိပ်မကောင်းဘူးဒီတက်ပို့ပြီးဝင်ငွေကောင်းတဲ့အလုပ်ရဖို့စူတောင်းပေးပါအမေရသမီးကတော့စူတောင်းလို့ရမယ်ဆိုလို့ရှိရင်အလုပ်တောင်ရှောက်ဆရာမလို့စုပဲတောင်းလိုက်အိမ်မှာထိုင်တယ်ပေါ့အဲ့ဒါဗမာပြန်ပြီးခေါ်လာတဲ့သာသမီဒီမှာမွေးတာမဟုတ်သေးဘူးနော်မွေးတော့ပြောမယ်ဗမာပြန်ခေါ်လာတဲ့သာသမီလောကမှာငွေကအဓိကဆိုပြီးတော့ဖျားတဲ့ငွေပေါ်လာပြီလားပေါ်လာတယ်နော်ဆိုအခုကလေးကကျွန်တော်တို့တွေဟာကိုယ်သားသမီးတွေကိုနှုတ်ကပတ်တော်နဲ့ခင်ဗျာမသွန်သင်ထားရင်လက်ကိုက်သွားတာများဝယ်ထားလိုက်မျိုးကိုဒါပဲတကယ်မလွယ်တော့ဘူးလေဟုတ်လားမဟုတ်လားတကယ်အခုဒီနိုင်ငံမှာကလေးတို့စမ်းစာပြောတယ်ချိန်လုံးသုံးရဲလားရွာပတ်သွားမယ်ကျန်းစာချိန်လုံးသုံးလို့မမြရတာအာဟောခေါ်လိုက်မှာ
so aku kerega nila amyo ne nok ba ro ne kaya ma to te thai to tu e misi ma ngwe be mien ngwe be ngwe ne pat ta lai lim ya le paswa ma pyo lam long ne tai sai khon lo ko kan ne ko be ya u a phai me le ma ya u taသမီးလည်းမရဘူးကိုကတ်နဲ့ကိုပဲဟုတ်လားမြန်မာပြည်သားတချို့ပဲပေါင်း300သူနဲ့ငါပတ်စံတူတူပဲသူအိမ်ပို့ငါအိမ်ပို့တူတူပဲသူလဲလို့ငါလဲလို့မခွဲထားဘူးမြန်မာပြည်မှာတော်ကြာနေပြီးမှရောက်လာတဲ့လူတွေဖြစ်တယ်ဒါပေမဲ့ဒီမှာကြီးလာမဲ့သူကတော့မလွယ်တော့နိုင်ငံသားတွေကိုပတ်စံနဲ့ကိုပတ်စဝတ်နဲ့ကိုကတ်တာဗီဇာကတ်တရားမတ်စတာကတ်တရားပေးသိဘူးအဲ့ဒါဖုန်းနဲ့ပတ်စံလွှဲတော့ဖုန်းပေးကပြီးမှရောကြည့်တော့ငွေကြီးနဲ့ပတ်သက်လာရလားမရတော့ဒါကြောင့်မလို့အဲ့ဒါဘာခေါ်လဲညနေတကယ်ရှိလားတကယ်အခုအလုံးလုံးနေပြီလားလုံးနေပြီဆိုဒီနေ့ကျွန်တော်တို့ဘယ်လိုရက်တည်ဒါကြောင့်အခုကျန်းစာကပြောတဲ့ဥစ္စာဘေးဒဏ်ကြီးကာလမှာဖြစ်မှာလားအခုကလေးကဖြစ်နေပြီလားအခုကလေးကဖြစ်နေပြီအခုသူကဒီလို line 3 line လာမှာ3 line အဲ့ဒီကနေပြီးအဲ့ဒါတွေအားလုံးကစီးပွားရေးဘက်မှာတစ် line လာအဲ့ဒါအားလုံးကဘာသာရေးဘက်မှာတစ် line လာအဲ့ဒါအားလုံးကအုပ်ချုပ်ရေးဘက်မှာတစ်လိုင်းလာပြီးမှတနေရာမှာသွားဆုံလာတာမတူတနေရာမှာသွားဆုံရဘာပြီးမှဘာအဲ့လိုမဟုတ်ဘူးခစ်ကလား6 3လုံးကလည်းတက်တစ်လိုင်းပြေးလာအဲ့စီးပွားရေးအဲ့ဒီနေရာမှာသွားဆုံတယ်တဲ့ကျန်းစာမှာအန်တီခရစ်နဲ့မိစ္ဆာပရောဖက်ဆိုမတူတက်စီအန်တီခရစ်ဆိုတာအစိုးရလိုက်မိစ္ဆာပရောဖက်ဆိုတာဘာသာရေးလိုက်သူတို့နှစ်ဖွဲ့တက်စီလာပြီးတနေရာမှာစုံကြအဲ့ဒီအကြောင်းကိုကျွန်တော်ဒီညမွေမနေ့ဖြစ်မှာဆက်ပြပေးဆိုတာခွဲခြားတတ်ဖို့ကြည့်နော်အဲ့တော့အခုကျွန်တော်အဆုံးသတ်ချင်တာကကျွန်တော်တို့ရဲ့အသက်တာဒီမြင်း4កောင်မှာအခု3កောင်ပေါ့ပြီးသွားပြီကိုယ့်ရဲ့သားသမီးတွေကိုမြင်းအဖြစ်ယေရှုတပါးတဲ့ကယ်တယ်ဆိုတာကိုစန့်ကျင်တဲ့အဖွဲ့မြင်းဖြူသူခုလက်ရှိလားရှိတယ်ကဘာမှာအခုသူအလုံးလုံးနေတယ်အခုကျွန်တော်ကလေယေရှုတပါးပဲကယ်တယ်လို့ဟောလို့ရတယ်နောက်ပိုင်းကျရင်အဲ့လိုဟောလို့မရတော့ကျွန်တော်ကဘာဥပဒေကဖမ်းပိုင်လို့ရှိဥပဒေအလွယ်ဆုံးတူနဲ့ပြောရင်2မျိုးရှိဥပဒေမှာ2မျိုးရှိတယ်မှတ်ထားတစ်မျိုးကကိုယ်နိုင်ငံကကိုယ့်ကိုထုတ်တဲ့ဥပဒေမှတ်လားနော်ကိုယ်နိုင်ငံကကိုယ့်ကိုထုတ်တဲ့ဥပဒေအဲ့ဥပဒေကိုလိုက်ရတယ်အဲ့ဒါတစ်ခုနောက်ဥပဒေတစ်ခုရှိတယ်တကဘာလုံးလိုက်နာရမယ်ဥပဒေအဲ့ဒါတကဘာလုံးနဲ့ပတ်သက်တဲ့အဖွဲ့အစည်းကထုတ်ထားတာအဲ့ဒါလေငါနိုင်ငံမဟုတ်ဘူးလို့ပြောလို့မရဘူးတကဘာလုံးလိုက်နာမယ်ဥပဒေကိုထုတ်ထားတာရှိတယ်အဲ့ဒါကိုငါတို့လိုက်နာမလိုက်နိုင်ရင်ဥမာကျွန်တော်ကဒီနိုင်ငံမှာနေပေမဲ့အဲ့ဒီအဖွဲ့ကစံတိုးကိုခေါ်ပေးထုတ်ပေးဆိုရင်ထုတ်ပေးရတယ်မထုတ်ပေးသူတို့အင်အားသုံးပြီးလာမှာဒါကြောင့်မလို့အခုကဘာမှာရှိတဲ့ဖောက်ခွဲရေးသမားတွေဘာတွေကဘာအဖွဲ့ကလှမ်းတောင်းရင်အဲ့ဒီနိုင်ငံပေးရတယ်မပေးတော့ဒီမှာဘုံလာကျဲသွားတာမတွေ့ဘူးလားရှင်းတော့ဒါဆိုကျွန်တော်တို့ကဥပဒေဘယ်နှခုအောက်မှာရှိလဲနှစ်ခုဥမာအခုကျွန်တော်ဆိုမြန်မာနိုင်ငံသားမြန်မာနိုင်ငံရဲ့ဥပဒေအောက်မှာကျွန်တော်ရှိတယ်ဒါပေမဲ့ကျွန်တော်ဟာကဘာဥပဒေကိုချိုးဖောက်ရင်အဲ့ကဘာကျွန်တော်လှမ်းတောင်းမယ်မြန်မာအစိုးရဆက်စံတိုးကိုထုတ်ပြီးဆိုပေးရမပေးကျွန်တော်အတွက်အနေနဲ့ဆိုရေရှည်မှာကဘာဥပဒေမှာဘာပေါ်လာမလဲဆိုရင်ယေရှုတပါးတည်းပဲကယ်တင်ရှင်ဆိုတာကိုတိုက်ခိုက်လာမယ်အဲ့ဒီကြရင်ကျွန်တော်ကယေရှုသားလင်ကယ်တင်ရှင်ဆိုကျွန်တော်ဘာလုပ်လို့ရလဲတရားဆွဲလို့ရတယ်ကျွန်တော်အခုဟောလို့ရမယ်ယေရှုမှာမရတော့ဒါကြောင့်မို့လို့အခုကြည့်အမေရိကမှာနာမည်ကြီးတဲ့ဆရာကျွန်တော်နာမည်မပြောဘူး TV ကြည့်သိလိမ့်မယ်ကွာအမေရိကမှာအခုလက်ရှိနာမည်အလွန်ကြီးတဲ့ဆရာကိုမီဒီယာလာမေးတယ်
ယေရှုသားလင်ကယ်တင်ရှင်ဆိုတာဟုတ်လားကဘာကျော်ဆရာတော့သူ့မေးပြီး interview မှာသူဘာပြောလဲယေရှုဟာကယ်တင်ရှင်ပါတဲ့ဒါလင်ဖြုတ်ပလိုက်ပြီသူပါဇက်က Jesus said I am the way ကျမ်းစာက I am the way တရားရှိတဲ့ဆိုသူတပါးတဲ့ကယ်တင်ရှင်သူတပါးတဲ့နိလန်လမ်းခရီးသူကတဲကိုအေးပြောင်းလိုက်တယ် I am a way ကယ်တင်ရှင်အများကြီးတွေကတပါးပါယေရှုတပါးရဲ့ပဲကယ်တင်ရှင်လို့သူမပြောရဲမီဒီယာအဲ့ဒါကိုယူပြီးတခါတည်း internet ပေါ်တင်လိုက်ချက်ချင်းပဲအဲ့ဒါကိုကြားတဲ့ဆရာကြီးဘယ်နေရစိတ်ဆိုးပြီးချက်ချင်းဆိုတာသူဆိုတာ internet မှာနည်းနည်းကျန်းတယ်ကျွန်တော်ဒီမှာမပြောပြအောင်နားထောင်လို့မကောင်းဘူးဘာလို့လဲဆိုသူ့ကျွန်တော်သဘောကျသူဆိုတာဘာလို့ဆို तू ကပြက်ပဲဖရားနဲ့ပတ်သက်ဘယ်နေရဒါကြောင့်သူအားဆိုတာအဲ့ဆရာဘာဖြစ်လို့အဲ့လိုပြောလဲတဲ့ပြက်ပြောလားကြောက်ရင်သာသနာတွေကထွက်ခက်ကြမ်းပြောတဲ့စကားလုံးတွေရှိဆိုဆရာကြီးနော်ဆရာကြီးဒါပေမဲ့တဖြည်းဖြည်းယေရှုဒါလင်ကယ်တင်ရှင်ဆိုတာကိုမီဒီယာနဲ့ပေါင်းပြီးဖြုတ်လာပြီလားဖြုတ်လာဒါဆိုသူဘာလို့ပြက်မပြောရဲလဲပြက်ပြောရင်သူ့ရဲ့ church မှာလူတွေအများကြီးပြောသွားတယ်သူ့ရဲ့ဖရားเจ้าမှာဝင်ငွေတွေအများကြီးရော့သွားတော့ဘာလို့ရော့မလဲဒီလားဓမ္မဖရားเจ้าတက်တဲ့လူတိုင်းခရိယာမဟုတ်ဘူးသူတို့စီမှာဖရားเจ้าတက်တဲ့လူတိုင်းခရိယာမဟုတ်ဘူးတရားဟောကောင်းလို့နားထောက်ယေရှုကိုယုံတာမဟုတ်စေဖို့တဖို့လည်းထဲဘာဖြစ်လို့လဲသိလားအမေရိကဥပဒေမှာဒီ church မှာစေဖို့တဖို့ထဲအစိုးရကို10ရာခိုင်နှုန်းအခွန်ဆောင်เสียမလို့တော့အဲ့ဒီ church က recommend ပေးတယ်သူငါစီမှာထဲတယ်ဆို check ရှိအစိုးရကိုပြလာပြီအစိုးရကသူ့စီကနေ test မတောင်းတော့အဲ့တော့မထဲရင်အစိုးရပေးရထဲရင်ပေးเสียမလို့ကြည့်အဲ့တော့လူတွေကဘာလုပ်လဲဆိုအစိုးရကိုပေးမလား church ကိုပေးမလားစဉ်းစားဒါပေမဲ့အစိုးရကိုပေးရင်အပြစ်ပေးရ church ကိုပေးရင်10ရာခိုင်နှုန်းအပြစ်ပေးရင်အချိန်ကာလတစ်နှစ်ဆိုတစ်နှစ်ကုန်တဲ့အခါအစိုးရက church ကိုပုံမှန်ပေးတဲ့လူကိုပြန်ပြီး box စုအနေနဲ့နည်းနည်းပြန်အမ်းပေးတယ် church ကိုမပေးတဲ့လူကိုတော့အစိုးရကအပြည့်ယူတယ် church မှာထည့်ရင်နည်းနည်းသူ့ကိုပြန်အမ်းပေးတယ်နေသစ္စာရှိတယ်ဖျားကြောင့်တက်တယ်ဒါဆိုအစိုးရကိုယ်တိုင်ကဘယ်မှာပေးတာကိုအားပေးလဲဖျားကြောင့်ဒါဆိုဖျားကြောင့်ပေးတဲ့လူတိုင်းကဖျားကိုချစ်လို့ပေးတာမဟုတ်ချစ်လို့ပေးတာလည်းပါတာပေါ့ဒါပေမဲ့ပေးတဲ့လူတိုင်းကဖျားကိုချစ်တယ်လို့ပြောလို့ဘာလို့သူတို့အစိုးရပြန်နည်းနည်း claim test claim ကိုပြန်ပေးတယ်ကြည့်နော်အဲ့တော့အဲ့ဒီဆရာကြီးကယေရှုတပါးရဲကြတယ်လို့ပြက်ပြောလိုက်ရင်ယေရှုကိုမယုံပဲ church မှာပေးနေတဲ့လူတွေကသူ့စီမှာမပေးတော့ဘဲနဲ့တခြားဘုရားကျောင်းမှာတော့ပေးတော့မှာပေါ့ဒီဘုရားကျောင်းမှာမပေးတော့ဘူးပေါ့ဒီလိုဖြစ်သွားမှာပေါ့ဒါဆိုရင်ငွေရေးကြေးရေးကဖယားထက်ပိုပြီးတော့နေရာရလာတဲ့မျက်နှာကဖယားကျောင်းနဲ့ရောက်နေပြီလားရောက်နေပြီလားတရားဟောဆရာရဲ့ပါဇက်ထဲရောက်သွားပြီအဲ့မျက်နှာကတွေ့လားလုံးဝမထင်ဘူးနော်အဲ့ဒီဖယားကျောင်းဟာကဘာမှာအလွတ်နာမည်ကြီးတဲ့ဖယားကျောင်းအမေရိကမှာကြည့်အဲ့ဒါထွက်လာအဲ့တော့ဒီနေ့ကျွန်တော်တို့ဟာသားသမီးတွေကိုဘယ်လိုထိမလဲကျွန်တော်တက်တာဘယ်လိုတိဆောက်ကြအဲ့ဒီမီဒီယာပဲစင်ကာပူရောက်လာတဲ့အခါမှာစင်ကာပူမှာနာမည်အလွန်ကြီးတဲ့ဆရာကိုအင်တာဗျူးတယ်စင်ကာပူနိုင်ငံမှာနော်နာမည်အလွန်ကြီးတဲ့ဆရာကျွန်တော်နာမည်မပြောဘူးထားလိုက်နာမည်ကြီးဆိုအများကြီးမရှိဘူးနော်ယောက်ျားချင်းလက်ထပ်တာကိုယောက်ျားချင်းတူတူနေတာကိုဆရာဘယ်လိုသဘောရလဲအင်တာဗျူးပြီးသူပြောရမှာပဲလေဒါကျမ်းစာလက်မခံပြောရမှာပဲကျမ်းစာလက်မခံတာဒါမျိုးကိစ္စအဲ့ဒီအင်တာဗျူးမှာလုံးဝအဲ့ဒါမဖြစ်ဘူးတခြားဟာတွေပြောသွားတယ်ဘာဖြစ်လို့
သူစီမှာအဲ့လိုမျိုးတွေအများကြီးရှိဘာဖြစ်လို့သူအဲ့ဒါမဟောလဲကြည့်ဒါကြောင့်ခေါင်းစဉ်ကဖျားကြောင့်ဝိညာဉ်ရေးရာလို့ပြောပေမဲ့လုံးဝဝိညာဉ်ရေးရာမဟုတ်တဲ့ဘာသာရေးတွေဖြစ်နေလားဖြစ်နေလားဘာသာရေးပဲဖြစ်သွားဖျားကြောင့်စက်တင်ရသားသမီးတွေကိုဘယ်မှာဖျားကြောင့်တက်ခိုင်းလဲပြီးရွေးတော့အဲ့ဒါဝိညာဉ်ရေးရာမဟုတ်တဲ့ဘာသာရေးအဖွဲ့တွေရောပေါ်နေပြီလားပြီးသူတို့ကတိတိတော်တော်လာအင်အားကြီးလားသူတို့ကအင်အားကြီးတယ်6ကြီး6ချက်မဟုတ်ဘူးအင်အားကြီးတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဟာတိတိချာချာဝိညာဉ်ရေးရာကိုတကယ် stand မလုပ်ထားဘူးဆိုရင်ဝါမျိုးကြီးခံရမယ်နော်တဖြည်းဖြည်းဝါမျိုးသွားပြီနော်တဖြည်းဖြည်းဝါမျိုးလာဟုတ်လားကဘာမှာ church ဒီအသစ်ဆောက်တာတဖြည်းဖြည်းနဲလာပြီးတော့ church ဒီရောက်စားတာပုံများလာတယ်ကြည့်လိုက်ဖယားเจ้าတွေဟာတပြေးပြေးလူနဲသွားပြီးမှရောက်စားကုန်ပြီအသစ်ဆောက်တာရှားတယ်တော်တော်ရှားလာတယ်နယူးဇီလန်နိုင်ငံရဲ့မြို့လေတော့အော့ကလန်မှာဖယားเจ้าအထဲမှာယုံကြည်သူတွေမရှိတော့အခြားဘာသာဝင်တွေဝင်သွားပြီအဲ့ဒီအော့ကလန်ရဲ့အလေကောင်ကဖယားเจ้าမွတ်စလင်တွေဝယ်လိုက်တက်ပြောလိုက်လဝါကတ္တကြီးပေါ်မှာဒါပေမဲ့အထဲမှာမွတ်စလင်တွေရှိကုန်တယ်ကြည့်အမေရိကရဲ့ဖယားเจ้าတချို့တွေဟာ night club ဖြစ်သွားပြီဘာဖြစ်လို့လဲဆိုတော့ဘာကြီးရေပိုးမီးပိုးတန်ရှင်းပိုးမပေးနိုင်တော့ဘူးဖယားเจ้าကပတ်စံမရှိတော့နောက်ဆုံးငှားလိုက်တယ် night club တချို့ကဘီယာရောင်းတဲ့ဆိုင်ဖြစ်သွားပြီအဲ့ဒီတရားဟောတဲ့ပလင်ကဘီယာတွေတင်ပြီးတော့မှကောက်တာပတ်စံရှင်းတဲ့ဟာလုံးကြည့်အဲ့ဒီလိုနိုင်ငံမျိုးတွေကိုကျွန်တော်တို့ရောက်နေတာလေတွာလာနေတာလေကျွန်တော်တို့ကသူတို့ကိုလွှမ်းမလားသူတို့ကကျွန်တော်တို့ကိုပြန်လွှမ်းသွားမလားစဉ်းစားကြည့်ယေရှုမှာအဲ့တော့အခုကတည်းကကျွန်တော်တို့ဟာနှုတ်ပတ်တော်နဲ့ပြက်သားသားအင်းအားအနှလုံးသားတဲ့ထားရင်သင်ကဝါမျိုးမလားဝါမျိုးချင်းခံရမလားခံရမှာနော်ခံရမှာဒါကြောင့်သူတို့ရဲ့လက်ပတ်တဲ့ယန္တရားကိုတဖြည်းဖြည်းဖျားနဲ့ဝေးသွားအခုအဲ့ဒီစနစ်ထဲမှာကိုသားသမီးတွေရက်တီကိုနံပါတ်1အရင်ဆုံးရက်တီရမှာခမားကိုယ်တိုင်ပဲခမားကိုယ်တိုင်ကမှရောင်ဝါဖျားနဲ့ပတ်သက်အချိန်မပေးဖျားနဲ့ပတ်သက်ငွေမပေးဖျားနဲ့ပတ်သက်တိတ်ခါကြဖို့မပေးဖယားတဲ့ပတ်သက်ရင်ဘဝကိုမပေးဒါတော့ခလေးတွေဘယ်လိုပြက်လာလဲကျွန်တော်တို့အမှတ်တမဲ့အိမ်ငိုက်နေတဲ့အချိန်မှာစာတန်ကခကြီးအများကြီးရောက်သွားတယ်မြင်းက၄កောင်ရှိတယ်တကောင်ကိုပဲအာရုံစိုက်လို့မရဘူး၄កောင်စလုံးကိုကြည့်နေရတချို့ကလည်းဘာသာရေးထဲမှာပဲပြီးသွားပြီလုံးတချို့ကလည်းငွေကြီးငွေနဲ့ပဲပြီးသွားပြီလုံးပတ်စံနဲ့ပဲပြီးသွားပြီတချို့လည်းနောက်ဆုံးစူတောင်းလည်းမရဘာမှလုံးမရနောက်ဆုံးတော့ဖျားဆိုတာမရှိပါဘူးဟဲ့ဆိုတဲ့အထက်ပါသွားပြီဘယ်လိုလုပ်တစ်ချိန်လုံးကမော်စီတုံးရဲ့တမိုင်းဟစ်တလာရဲ့တမိုင်းစာအုပ်ကိုဖတ်သူတို့တွေကခရစ်တော်ကြောင့်ကြားခဲ့ဘူးတယ်သူတို့စာအုပ်ကြားခဲ့ဘူးဒါပေမဲ့သူတို့ကိုပြောတဲ့ခရိယာကြီးကိုယ်တိုင်ကပုတ်တတ်တယ်ကိုမကောင်းသူတို့တမိုင်းစာအုပ်ဟစ်တလာတမိုင်းမော်စီတုံးတမိုင်းကြားခဲ့ဘူးတယ်သူတို့ခရိယာတွေကိုတွေ့ဘူးတယ်သူတို့တွေ့ဘူးတယ်ခရိယာကြီးကိုယ်တိုင်ကဖျားပတ်မှာပြက်ရက်တာသူတို့မတွေ့ဒါကြောင့်သူတို့ကိုယ်တိုင်လည်းခရစ်တော်မယုံသွားပါဘူးအဲ့တော့ဒီနေ့ဒီနိုင်ငံကိုရောက်လာတဲ့ကျွန်တော်တို့တွေဟာတခုတင်သွားတဲ့မြင်းသုံးပါးကိုကြည့်သူတို့ကအလုံးလုံးနေတယ်နော်အလုံးလုံးနေတယ်ကျွန်တော်တို့ကစားလိုက်တောက်လိုက်အိတ်လိုက်ငါတို့အရက်မတောက်ဘူးငါတို့ဖဲမြက်ဘူးလေငါတို့ဘုရားရှိခိုးတယ်လေငါတို့လူငွေထဲတယ်လေဒီလောက်နဲ့မနေနဲ့
တင်တို့သားသမီးတွေအတွက်တင်တို့ဖို့ခတ်ပေးရတော့မယ်ကဘာမှာဂျွန်ဝက်စလီနဲ့ချားလို့ဆိုသူ့ရဲ့အမေကဘယ်နှယောက်မွေးလဲသိလား16ယောက်ခွာရပြီးထပ်မွေးဖို့မစစ်စားတယ်16ယောက်တချို့တွေသေသွားတယ်တချို့တော့ကြံအဲ့ထဲမှာအဲ့ဒီ2ယောက်ကအောင်မြင်တဲ့အမှုတော်ဆောင်ဖြစ်လာတယ်ဂျွန်ဝက်စလီနဲ့ချားလို့အဲ့ဒီဂျွန်ဝက်စလီခေတ်တော်ကအေယုံဂေလီကိုအကြီးကျယ်သူ့ရဲ့မိခင်အတင်းတော်ရေလေတိုက်ခိုက်တယ်သူမိခင်အတင်းတော်နာမည်မပြောတော့ထားလိုက်တော့အရန်တိုက်ခိုက်အဲ့ဂျားထဲမှာသူလောက်တာပြက်ပြက်ရက်တည်တာဘာလို့ရက်တည်လဲသိလားသူအသက်မကြီးခင်မှာပဲသူ့အဖေတည်သွားတယ်သူ့အဖေမသေးခင်တည်းကသူတိလိုက်တဲ့အရာတစ်ခုကဖျားနဲ့ပတ်သက်ရင်ပြက်ပြက်ပဲအဲ့ဒါသူတိလိုက်ဒုတိယတစ်ခုတိလိုက်တာကသူ့အမေဟာသူတို့အတွက်တပတ်မှာ2 နာရီဆူတောင်းပေးတယ်ဂျွန်ဝက်စလီရဲ့အမေခလေးတစ်ယောက်တိုင်းစီအတွက်တပတ်မှာ2 နာရီဆူတောင်းပေးတယ်အဖေစီကနေရလိုက်တာကအဖေမသေးခင်မှာရလိုက်တာကဖျားနဲ့ပတ်သက်ရင်ပြက်အမေစီကရလိုက်တာကဆူတောင်းခြင်းခုခမည်းခလေးခမည်းစီကပါရလဲပါရလဲဒါစဉ်းစားပတ်စံမရှိနေတော့ဘယ်လိုကျွေးမလဲဒီမှာငါသေရမယ်လောက်နေတာပတ်စံရှာဆိုလွယ်သလားခလေးကလည်းရတယ်ပတ်စံရှာဆိုမလွယ်ဘူးရတော့ယူထားငွေကြီးဆိုလွယ်တာမဟုတ်ဘူးအောင်မြင်သွားတဲ့လူတွေလောကမှာကြံ့ကြံ့ခံရက်သွားတဲ့လူတွေကသူတို့မိဘတွေစီကရလိုက်တဲ့အမွေကတစ်မျိုးတော့ဒါကြောင့်ဒီနေ့ဒီမှာရောက်နေတဲ့ညီကိုမောင်နှမတွေကျွန်တော်ပြောချင်တယ်အင်မတန်လေးစားစရာကောင်းတဲ့ဆရာကြီးတွေပေးလင်းအမတ်တမဲ့နဲ့ပါသွားတယ်နော်ပါသွားတယ်ကြည့်အခုအဲ့ဒီခွေထဲမှာဘယ်လောက်ထိပါလာလဲဆိုတော့ဖယားကိုချစ်ပါတယ်ဖယားဘက်မှာရက်ပါတယ်ဆိုတဲ့အမေရိကန်သမ္မတဂျော့ချ်ဘူးအကြောင်းပါတယ်သူဖယားနဲ့ပတ်သက်အခုချိန်ထိသူကပြတ်ပါတယ်ဒါပေမဲ့သူအမတ်တမဲ့လက်မှတ်ထိုးမိလိုက်တဲ့အရာတစ်ခုက6 တုံးလုံးပေါ်ဖို့အကြောင်းဖြစ်လာတယ်ဆိုတာခေါ်တာသူဖယားချစ်တယ်နော်ဒါပေမဲ့အငိုက်ပြီးသွားတာတစ်ချက်လက်မှတ်ထိုးလိုက်တဲ့ကိစ္စဒါဆိုဒီနေ့ကျွန်တော်တို့တမန်တရားကိုအသေးစိတ်သိဖို့လိုလားမလိုလားယူဆိုင်ဖို့လိုလားမလိုလားလို့တဲ့ဒါကြောင့်အခုချိန်မှာကျွန်တော်တို့ကိုယ့်ရဲ့အသက်တာကိုတကယ်ဖယားအတွက်အချိန်ပေးမယ်ဖယားနဲ့ပတ်သက်ပြပြသားသားရက်တည်မယ်ဆုံးဖြတ်ချက်ချမဟုတ်ရင်ကျွန်တော်တို့ရဲ့နောင်လာနောင်သားတွေအတွက်အန္တရာယ်ရှိလားမရှိဘူးလားကိုအတွက်ကိုအန္တရာယ်ရှိလားမရှိဘူးလားရှိတယ်အဲ့ဒါအန္တရာယ်တကယ်ရှိတယ်ဒါကြောင့်အခုကျွန်တော်တို့အချိန်ဖြစ်တယ်ဒီနှုတ်ကပတ်တော်ကအကြောင်းမဲ့ကျွန်တော်တို့စီကိုရောက်လာတာမဟုတ်ဘူးအကြောင်းရှိတယ်ကျွန်တော်လက်ထဲကိုအဲ့ဒီခွေရောက်တာတစ်နှစ်ကျော်သွားပြီကျွန်တော်ဝယ်တာတစ်နှစ်ကျော်ပြီအဲ့ခွေကဘယ်ကလေးကဟောထားလဲမသိဘူးကျွန်တော်အမေရိကရောက်တော့အဲ့ဒါကျွန်တော်လက်ထဲရောက်တာတော့မကြည့်ပြဘူးထားတဲ့တစ်နှစ်ကျော်သွားပြီခုမှပြန်ကြည့်လိုက်တော့မှဟာမျက်စိပွင့်သွားတာဟာဒါဆိုတော်တော်အရေးကြီးပါလားတကယ်ပြောတဲ့အတိုင်းအကုန်ဖြစ်ကြည့်ဒါကြောင့်စောက်တက်လိုက်မြင်းဖြူစားပါလေမြင်းနီယာဟုတ်ဖျားမဲ့ကွန်မြူနစ်ဇမ်မြင်းနကစီဝိုင်းငွေပဲခမည်းကိုပြောတာမဟုတ်ဘူးနော်စားပဲပတ်စမရပြီပတ်စပဲလိုက်မြင်းအနဲ့ဆွဲသွားတယ်လို့ခေါ်တယ်အဲ့ဒီအဖွဲ့အဲ့ဒါနော်ဒါကြောင့်မလို့ကိုတိုင်ကဒါငါတို့ဘယူဆိုင်ရတော့မယ်ဆိုတော့အလံပေးတာပဲအားလုံးဖျားကြီးကောင်းကြည့်ပေးလိုက်